ဟုတ်ပြီကဲစရာအဲ့အကောက်ကလုံးယူပြီးရတယ်ဒီပပယနာနေချက်ကဒီကနေ့2020တခုဒီဇင်ဘာ28ရက်ပေါ့နော်ဒီမှာကျွန်တော်ခုမြတ်စွာဘုရားအကြောင်းပြောလာခဲ့တာမြတ်စွာဘုရားအကြောင်းတော့သူတို့ရှင်းရှင်းလင်းလင်းသိပြီးနေကြရောက်မယ်လို့ထင်တယ်နော်မှန်ပါဗျာဘယ်အထစ်ကလေးနဲ့သိမလဲလို့တော့ပြောချင်ရှိတာပေါ့နော်မှန်ပါမြတ်စွာဘုရားဟာအလွယ်ကလေးဘဝနဲ့ကြီးလာတဲ့ကြီးလာပြီးအသက်35နှစ်ရှိမှပဲဘုရားဖြစ်တာလေနော်အဲအသက်35နှစ်မရှိခင်ကတော့လူပါပဲနော်လွယ်လွယ်ချော်ချော်လူပါပဲဒုက္ခရစရာကျင့်နေတဲ့ဆိုလည်းလွယ်လွယ်ချော်ချော်ကြီးကျင့်နေတာပါပဲနော်မှန်ပါဗျာအဲ့ရနေဆက်လျင်းလို့ခုလောက်ပြောပြီးသွားတာကတော့ခင်ဗျားတို့ခေါင်းထဲမှာမြတ်စွာဘုရားနဲ့ဆက်လျင်းပြီးတော့မြတ်စွာဘုရားဆိုတာလူပဲတို့လို့လူပဲအဲ့လိုမျိုးလို့ထင်ထင်ကြီးသိနေပြီးရမယ်လို့ထင်ပါတယ်တမန်ပါဗျာဒါပေမဲ့လို့လေသူ့ရဲ့ဆောင်ရွက်ချက်ဖြစ်တဲ့ဒီတရားဓမ္မဆောင်ရွက်ချက်မှာတော့သူကအတိတရားလူတွေအတွက်ရှာလိုက်တာမှာတော့တွေ့သွားတာပေါ့နော်တမန်ပါအဲတွေ့သွားတဲ့အခါကျမှသူကိုယ်သူပဲဘုရားဖြစ်တယ်လို့ပြောပြီးတကလားလူတွေရဲ့ဒါအလုံးတို့ရဲ့လူအလုံးတို့ရဲ့ဆရာဆိုပြီးတော့လမ်းညွန်ပေါ့နော်အဲဆရာဆိုတာလမ်းညွန်ပြောတာပါပဲနော်ညွန်ပြတဲ့သူဆရာလို့ပြောတော့ပါပဲပြုလို့ဘုရားလက်ထက်ကဘုရားကိုလည်းပဲဘုရားလို့သူမခေါ်ပါဘူးဗျာနော်ဆရာလို့ပဲခေါ်တာပါပဲနော်တတ္ထာရလို့သူလည်းခေါ်တယ်လေတတ္ထာရဆိုတာကရာကစံစကရစ်တန်ပါနေလို့ရာလို့ပြောတော့ပါတကယ်တော့တတ္ထာတတ္ထာလို့ပြောပြီသာစရဟရဲ့နောက်မှာရာခေါတံလေးတော့နည်းနည်းပါရမယ်ပေါ့နော်သူတို့ဒီခွက်လို့ပြောတဲ့ဆွေနော်ခောက်ပြီးဝါဆွဲခွက်ပြင်နောက်ကကာကြီးတံလေးပါအောင်ဒီခွက်အဲလိုလေးပြောရမှာပေါ့နော်ပြည်သားသာအဲ့လိုမျိုးလိုပဲနားငယ်တာနဲ့ဆိုလို့ရှင်တော့ရန်ကုန်ကရန်ကုန်အဲ့လိုတော့ပေါ့နော်နားတံပါရမှာပေါ့နော်ခုမှမတော့အဲ့လိုမျိုးလိုနောက်ကဟာအဲ့အတန်ကိုမယ်ဟိုရမယူတော့ပဲနဲ့ရှေ့ဟာကိုနည်းနည်းအတန်ပြောင်းသွားအောင်လုပ်လိုက်တာပေါ့နော်ရန်ဆိုတဲ့ဟာရခောက်ရေးရရဲ့နောက်ကနတ်တိုက်ရဟုတ်လားအဲနတ်တတ်မပါရင်တော့ရလို့ပဲဖောက်ပါပဲရခုံဖောက်ပါပေါ့နော်အခုကတော့နတ်တတ်ပါတဲ့အတွက်ရန်ကုန်ပေါ့နော်အဲရန်ဆိုတာရရရဲ့နာငယ်တဝက်တန်လေးပေါ့နော်နာငယ်တန်အပြည့်မဟုတ်တော့အဲ့တော့မတရာဝက်ပဲရှိတာဆိုတော့ကြာသူတမ်းမထွက်ဘူးသူတရာမပါတဲ့ဟာဟိုတရာမပါဘူးလို့ဆိုတဲ့အကြောင်းကိုအတကလိတပြလိုက်တာပဲလေတမန်ပမာအစာလုံးမှာတော့အဲဟိုရင်းကြတော့တတ်တပြမနေတော့ဘူးသူကနှလုံးဆင့်လိုက်တတ်တယ်နှလုံးဆင့်လိုက်တယ်ဆိုတာကတော့ဥမာလို့အဲဝက်ကဆိုတာဝက်ကဆိုဝါရဲ့ကံငယ်နှလုံးချင်းရဲ့အဲ့တော့ဝါကလို့ဖျားဖားရပါဘောလို့ပြောရင်တော့ကံငယ်နှလုံးချင်းမှာတရားတစ်လုံးနဲ့ကံငယ်နှလုံးဆိုတဲ့အခါကျတော့အထက်ကကံငယ်ကတရားမပါဘူးလို့အဓိပ္ပာယ်ရောက်တယ်အထက်ကကံငယ်ကတရားမပါတော့ရှေ့ကဝါနေပြီးတော့အဲ့ဒီတရားမပါတဲ့ဟာကလေးတောင်လဲထွက်တာပေါ့ဝါကအဲ့လိုဝါကပေါ့နော်အဲ့လိုမျိုးလို့ဖျားပါပေါ့နော်အဲ့လိုဆိုတော့အဲ့လိုမျိုးလို့အတန်တည်းရတော့ယောသူယောသားတွေကပိုးပြီတယ်ဗျာဒီလားမှန်ပါယောသူယောသားတွေကအဲ့လိုမျိုးလို့ပြောတဲ့အခါမှာဥပမာလို့အဲအစ်စ်တွေဘာတွေဆွဲတယ်ဆင်းကိုသူကဆင်းလို့ပြောတယ်နဲ့ဆန်းလို့ပြောရတော့ငါသာပြောတာပဲသူကဟိုတော့ဒီဝင်းချက်စားတဲ့ဆန်းနဲ့ယောနေပြီထင်တယ်ဗောတာအဲ့မယောဦးတဲ့ဒီဝင်းချက်စားတဲ့ဆန်းအဲ့ဆန်းတို့ရတာဆန်းနင်းဆန်းအဲ့ဒါရှားတယ်ပေါ့နော်တို့ကအဲ့ဒီအတန်ငိုးကိုပြောင်းပြောနိုင်တယ်ဗျာယောသားတွေကလေအဲဖိုးတို့ဗမာတွေပြောတာဘူးအဲဆင်ကလည်းဆင်ပဲဟုတ်နော်အဲအဲ့လိုပဲပေါ့နော်ဆန်ကလည်းဆန်ပဲဒါပဲသူရဲ့နာနေပြီးထွက်တဲ့အတန်ဆိုလို့ရှိရင်တမျိုးငါနေထွက်တဲ့အတန်ဆိုလို့ရှိရင်အတန်ကိုပြောင်းပြောင်းသားကြည့်တဲ့တမျိုးပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တယ်ဒါအဲ့လိုဆိုတော့အခုကလည်းအဲ့တိုင်းပါပဲဗျာနော်အဲ့တော့ပြောမစင်တော့အဲကျုပ်တို့ဒီဘုရားဆိုတဲ့သူဟာတကယ်တော့သူ့အနေနဲ့အတိညာထူးထူးခြားခြားရတယ်လို့ဆိုတာသူ့အဲသ
35နှစ်မတိုင်ခင်ဟောနော်ဖះမဖြစ်ခင်ဖះရဲ့အဋ္ဌညာမရခင်တော့သူဘာမှမထူအောင်သူများတွေနဲ့နော်အဲ35နှစ်ရှိသွားတဲ့ခါကျဒီမိသမပฏิပဒါလို့ဆိုတဲ့လမ်းတစ်ခုသူပေါက်ပါမိသမပฏิပဒါဆိုတဲ့လမ်းတစ်ခုပေါက်သွားတဲ့ခါကျတော့အဲ့ဒီလမ်းပေါက်လို့ရှိရင်အရာခက်သိန်းကိုအဲ့လမ်းနဲ့ပဲမြင်တာပဲဟုတ်နော်အဲ့လမ်းနဲ့ပဲမြင်တဲ့ခါကျတော့အဲ့လမ်းအမြင်ကိုတော်တော်ကိုဘယ်အဖြစ်ပေါက်လို့ရတာဖြစ်သွားတော့သူလောကကိုလွှမ်းမိုးနိုင်တဲ့အဋ္ဌဉာဏ်ရသွားတာပေါ့နော်အဲ့လိုပြောရမှာပဲဒါတကယ်လို့ဘိုးတို့တွေကအဲ့ဒီမေဇဝပฏิပဒါရသွားတယ်ဆိုဘိုးတို့လည်းအဲ့ဒီအဋ္ဌဉာဏ်นี่ဖောက်သွားမှာပဲလို့သူပြောရမှာနော်အဲ့တော့ဒီအဲ့ဒီမဂ္ဂဆိုတဲ့အဋ္ဌဉာဏ်ရဖို့ရန်အတွက်ကလည်းမေဇဝပฏิပဒါဆိုတာဘာလို့လဲလို့ဆိုလို့ရှိရင်အစွန်းရောက်နေတာတွေဖယ်ရှားပြီးဖို့ဖယ်ရှားထားဖို့လိုတယ်အဲ့မေဇဝပฏิပဒါကိုရကျင်တယ်လို့ဆိုလို့ရှိရင်အစွန်းရောက်တွေကိုအစွန်းရောက်တဲ့ဟာတွေကိုဖယ်ရှားမှာပဲဇွန်ရောက်တာဒီလို့သာပြောတာဇွန်ရောက်တာ2မျိုးရှိတာပါเนาะတမားပါဗျာ2မျိုးရှိတာပါဆိုတော့အဲ့2မျိုးကိုဖယ်ရှားမှာပဲအဲ့2မျိုးဖယ်ရှားမှာကိုသူပထမဆုံးတရားဟောတဲ့အခါမှာသူရခဲ့တဲ့ဟာကိုသူပြန်ဟောတာ哦အဲ့လိုဆိုတဲ့ခါကျသူအဲ့ဒီအစွန်ရောက်နေတဲ့တရားနှစ်ပါးကိုအစာဆုံးပြောတဲ့စကားထဲမှာကိုပါတယ်ဗျာအစာဆုံးဟောတဲ့တရားရဲ့အစာဆုံးစကားလုံးမှာကိုပါတာဗျာเนาะတမားပါဗျာဘေဘေဘေခွေအန္တာဆိုပြီးတော့ဟောဘုရားတို့ရေအစွန်ရောက်တာနှစ်ပါးရှိတယ်လို့သူပြောတာပေါ့နော်အဲ့တော့ဘာဒီလဲလို့ဆိုတဲ့ခါကျတော့မှသူကကာမဒုက္ခလိကနုယောဂအာဒတ်ကိလောထာနုယောဂတဲ့သူပြောတာဗျာနော်အဲ့လိုဆိုတော့ဒါဘုရားပယ်တဲ့လမ်းနှလမ်းပဲဟုတ်နော်အဲ့တော့လို့ကျွတ်တော့ဘုရားအတိပြီးသွားပြီဆိုရင်ဘုရားဟာဒီလိုဖြစ်လို့ရတာလို့တိပြီးသွားပြီဆိုရင်ဘုရားပယ်တဲ့လမ်းနှလမ်းလဲကျွတ်တော့အတိချားလိမ့်မယ်။ဘာဖြစ်လို့လဲဆိုရင်ကျွတ်တော့ဖျားနောက်လိုက်မယ်လူတွေကို။အဲဖျားလျှောက်တဲ့လမ်းကိုကျွတ်တော့ရှောက်ကြမယ်လူတွေလို့ဆိုတဲ့အခါကျတော့ဖျားလျှောက်တဲ့လမ်းကိုရှောက်လို့ရှိရင်ဖျားဖြောက်မတ်တယ်လို့ကျွတ်တော့လည်းဖြောက်မတ်သွားမှာပဲပေါ့နော်။အဲလို့ဆိုတော့အဲ့လိုဖြောက်မတ်သွားဖို့အတွက်ဖျားလျှောက်တဲ့လမ်းဖြစ်တဲ့မိဇိမပฏิပဒါကိုကျွတ်တော့ရှောက်ကြရမယ်။ကျွတ်တော့ရဲ့အမြင်ကမိဇိမပฏิပဒါတွေပဲဖြစ်နေရလိမ့်မယ်။ရောဂါကြီးမှာရွှေရောင်းတာပဲမြင်းမြင်းငွေရောင်းတာပဲမြင်းမြင်းဟုတ်နော်။အဲ့လိုပဲမိမယူတာပဲမြင်းမြင်းယောက်ျားယူတာပဲမြင်းမြင်းဟုတ်နော်အဲ့လိုပဲပစ္စည်းဥစ္စာလုတာပဲမြင်းမြင်းလဲထွန်တာပဲမြင်းမြင်းကုန်သွဲတာပဲမြင်းမြင်းဘာမြင်းမြင်းဘယ်မြင်းဖြစ်ဖြစ်ဒါမိဇ္ဇမပฏิပဒါအမြင်ဖြစ်သွားပြီဆိုတော့မိဇ္ဇမပฏิပဒါအမြင်နဲ့ပဲသွားနေတော့လှုပ်ဆောင်သွားလိမ့်မယ်လေအဲ့လိုလှုပ်ဆောင်သွားပြီလို့ဆိုရင်တော့သူအတော့ဖြင့်မငြိမ်းချမ်းရစီရောက်ကိုမရောက်တော့ငြိမ်းချမ်းရစီကိုပဲရောက်တယ်ပေါ့ဟောငြိမ်းချမ်းရစီရောက်တယ်လို့ဆိုတာရေချမ်းနေဆိုလို့စူးစူးရင်လည်းမနာတော့ဘူးလို့ဆိုတာမဟုတ်ဘူးနော်အဲအဲ့လိုပဲမီးနဲ့ထီးရင်လည်းမပူတော့ဘူးလို့ပြောတာမဟုတ်ဘူးနော်ရေချမ်းနေငြိမ်းချမ်းနေဆိုတာစူးစူးရင်မနာတာမဟုတ်ဘူးမီးနဲ့ထီးရင်မပူတာလည်းမဟုတ်ဘူးဟုတ်ပါနော်အဲ့တော့ဘာဖြစ်တယ်လဲဆိုရင်တော့အဲဒီလူမှုဆက်ဆံရေးလူလောကအပေါ်မှာသူ့ရဲ့ဆက်ဆံရေးဟာဘယ်လိုပဲကိုပฏิပက္ခမဖြစ်တာဘူးယောဓိမဖြစ်တာဘူးငြိမ်းချမ်းနေလို့ပြောတာเนาะငြိမ်းချမ်းနေငြိမ်းချမ်းနေဆိုလို့တော့အကုန်လုံးထိလိုက်တိုင်းမနာတော့ဘူးလို့ဆိုတဲ့အမျိုးမဟုတ်ဘူးထိလိုက်တိုင်းမနာတော့ဘူးဆိုရင်ထုံသေးတင်ထားတယ်လို့ဖြစ်မှာပါလားတကယ်ပါတယ်အဲမဟုတ်ဘူးတကယ်ကြတော့တရားမှုကလွတ်မြောက်တာဟုတ်တယ်ဟုတ်တယ်မတရားမှုကလွတ်လောက်တော့လွတ်မြောက်တော့မတရားမှုကလူလက်မခံတဲ့ဟာကြီးဟုတ်ဗျာလူလက်မခံတဲ့ဟာကြီးကလွတ်မြောက်သွားပြီဆိုလူလက်ခံသွားတာပေါ့တမန်ပါဗျာအဲ့တော့ဒီမတရားမှုဆိုတာဘာတွေလို့ဆိုရင်တော့အစွန်းရောက်တဲ့ဟာတွေပဲတမန်အဲ့ဒီအစွန်းရောက်တဲ့ဟာတွေကိုမတရားမှုတွေကိုမမီဝဲဝဲနဲ့ထားလိုက်ရင်မတရားမှုတွေကိုမလုပ်ဖဲနဲ့ထားလိုက်ရင်မေဇိမပฏิပဒါဆိုတာရောက်သွားမှာပဲလေတမန်တရားပေါ့မေဇိမပฏิပဒါကတော့တရားခေါ်တာပေါ့နော်တမန်ရပ်သွားဘုရားတရားတွေကိုဟိုဆရာတော်ဥပုပ်ဆိုတဲ့ဒီရှင်မဟာဗုဒ္ဓဘောတာရဲ့ဘုရားဖြစ်တဲ့ဗုဒ္ဓရဲ့ရဆရာတော်ဥပုပ်ရဲ့အဲဥပုပ်ကိုတင်စားတာဆိုလို့ရှိရင်ဘုက္ကသဘုက္ကလေဘုဆုံးတောင်ပြောတာเนาะတမန်ပါဗျအဲ့ဒီဆရာတော်ဥပုပ်ကိုတော့အဲဒါဘုဆုံးပေါ့เนาะရှင်ဗုဒ္ဓခေါ်တာကတော့ဘုက္ကလေဟောအဲ့လိုလောက်တာဗျာသူတို့ကဒါဘုရားကတော့ဘုက္ကသပေါ့เนาะတမန်ကဲအဲ့လောက်ကိုကိုဒါဟိုလေဘုက္ကလေဘုဆုံးဆိုပြီးတော့အဲ့လိုလောက်တာရှင်ဘုရားရှင်ဟိုထဲမှာဆရာတော်ဥပုပ်ကဘာပြောလဲဆိုတဲ့အခါကျတော့ဓမ္မကိုသူ
ธรรมะဆိုရဲပါဠိကိုအနှစ်ပေးမှာပေါ့နော်အနှစ်ပေးမယ်ဆိုတာအနှစ်ဖော်တာပဲပေါ့နော်အနှစ်ဖော်တယ်ဆိုတာအရောက်ောက်တာပါပဲတမန်အဓိပ္ပာယ်လောက်တာပဲလို့သူတို့ပြောမှာပေါ့နော်တမန်အဲ့တော့အနှစ်ဖော်တယ်ဆိုသူအပယ်လို့ဖော်လိုက်တယ်ဆိုတော့ဒုက္ခတော့ဘုရားဒါတဘောလို့ဆိုတဲ့အဲတရားရဲ့ဂုဏ်တော်ကိုဖွင့်တဲ့အခါမှာပေါ့ဘုရားဒါဓမ္မောဟောအဲ့ဓမ္မောကိုသူအနှစ်ပေးမှာပေါ့နော်ဓမ္မောမလေးတံဖူလီတံနိဗ္ဗာန်ပရိယတရားဟောမလေးတံက၄ခုဖူလီတံက၄ခု၈ခုဖြစ်တယ်မဟုတ်လားနိဗ္ဗာန်နဲ့ဆိုရင်၉ခုပရိယတေဆိုတော့၁၀ခုဖြစ်တာပေါ့နော်အဲ့ဒါတကယ်ကြတော့ဓမ္မကိုအရမကောက်တတ်လို့ဒီလိုလျှောက်ပြီးတော့လောက်တာနော်ဓမ္မဗျာအဲ့ဓမ္မကိုအရမကောက်တတ်တော့ပရိယတေကလည်းဓမ္မပဲဟောသူဒီလိုပြောတာပေါ့နော်တကယ်တော့ဒီကနေ့ဘကိုးဘယ်လိုသွားရတယ်လို့လမ်းညွှန်ချက်ကလေးညွှန်လိုက်တယ်ဆိုအဲ့ဒါလမ်းလာဗျာတကယ်တော့ဘယ်ဟုတ်မှာလဲပေါ့နော်တမအဲအဲ့ဒါပရိယပဲရှိသေးတယ်နော်တမကဲလမ်းညွှန်ပြလိုက်လို့ तू ကသွားပြီဆိုမှဒါက तू ကနေပြီးတော့သွားတာလောက်တာလေတမအဲသွားပြီလို့ဆိုတဲ့ခါကျမှ तू တကယ်ဘကိုးလေးရောက်မှာပေါ့နော်တမအဲ့လိုပေါ့ပရိယဟာဓမ္မမဟုတ်ပါဘူးဗျာနော်တမဗျာဓမ္မကိုပြောပြတဲ့စကားလုံးနေပဲဖြစ်တယ်လို့ပြောမှာပေါ့နော်တမဗျာအဲပရိယကဓမ္မမဟုတ်ဘူးဒါပေနိဗ္ဗာန်ကဂေါတမလားဆိုနိဗ္ဗာန်လည်းဓမ္မမဟုတ်ပါဘူးပြဓမ္မရဲ့အကျိုးပါဓမ္မပြဟုတ်နော်အဲ့လိုပဲဖူလေးတံဆိုတာဖူလေးတံကလည်းဓမ္မမှာမဟုတ်တာပဲဖူဖြစ်သွားပြီပဲနော်ဓမ္မပြအဲမက်လေးတံကပဲဓမ္မပါလို့သူတို့ပြောမှာပေါ့နော်ဓမ္မပြအဲ့တော့အဲ့ဒီမက်တွေကိုသာလဲမိစိမပฏิပဒါခေါ်တာဟုတ်ဓမ္မအဲဖူလေးကြတော့အကျိုးဖြစ်သွားပြီအကျိုးဖြစ်သွားပြီဆိုတော့သူကတခါဓမ္မကိုမဟုတ်တော့ဘူးဆောင်းရတဲ့ဟာတွေမဟုတ်တော့ဘူးနော်ဓမ္မအဲ့တော့အဲ့ဒီဘုန်းကြီးကအဲ့ဒါကိုမသိတော့အဲဓမ္မအဲမတရားဒီလို့သူမလုပ်ဘူးတမန်ပါဗျာဓမ္မမဲ့လေးတံတရားပေါ့နော်ဖူလေးတံတရားပေါ့နိဗ္ဗာန်တရားပေါ့အဲပရိယတ်ကလည်းတရားပဲဆိုတာ10ပါးရှိတယ်ဆိုတာ10ပါးသောတရားတော်မြတ်ဒီတဲ့ဟောဒီလိုလုပ်တော့ဗျာနော်တမန်ဓမ္မမဲ့လေးတံဖူလေးတံနိဗ္ဗာန်ပရိယတ်10ပါးသောတရားတော်မြတ်ဒီတဲ့ဟောအဲ့ဒါလိုလုပ်တော့တာဗျာနော်အဲ့တော့ဆိုလိုတာကတော့မသိကြဘူးလို့ဒီလိုပြောရမှာနော်ရှေးခါကဖရာရဲ့တပည့်ရင်းဖြစ်တယ်မထေကြီးတွေပေါ့နော်တိကြဘူးသူတို့ကမထေကြီးတွေဆိုပြီးတကလာဖရာရဲ့တပည့်အသွေနဲ့ပြီးပြီးပြင်းပြင်းတော့နေကြထိုင်ကြတာပေါ့လုကြခင်ကြတာပေါ့အဲ့မလုကြခင်ကြရင်ပဲတကယ်စကားနှစ်အထိသူတို့အတိအမရောက်ဘူးဒီပရိယတ်တွေတည်းပဲသူတို့ကျင်းလဲပြီးတကလာနေကြတယ်ဒီပရိယတ်တွေကိုအဲသူတို့လည်းပဲတောင်းတင်တယ်သူတို့တက်ပြီဆိုတဲ့ခါကျသူများကိုတောက်အောင်တင်ပေးတဲ့လုပ်ငန်းကိုလုပ်ကြတယ်။သူများကိုတောက်အောင်တင်ပေးတဲ့လုပ်ငန်းလုပ်တဲ့ခါမှာစံတင်တယ်ကြီးဖွင့်တော့တန်ခါ1000လို့တန်ခါ2000လို့ဆိုတာရှိသွားပြီဆိုရင်တော့အဲသူဦးဇင်းတစ်ပါးကသူ့နောက်ကတက္ကသိုလ်မတွေလည်းရှိတာပေါ့နော်။တမန်။အဲ့လိုဆိုတော့တန်ခါ1000လောက်သာရှိသွားပြီဆိုရင်အဲ့ဒီဦးဇင်းတစ်ပါးရဲ့ရရွာလည်းပဲဒီဆရာတော်ကြီးကိုးကွယ်တာပေါ့နော်တမန်အဲဦးဇေအပါတထောင်ဆိုလို့ရှိရင်ကတော့ဒီအပါတထောင်ရဲ့ရရွာတွေလည်းကိုးကွယ်ကြရပြီပေါ့နော်တမန်အဲ့လိုဆိုရင်ဒီဘုန်းကြီးကြီးစီမှာလူတွေအများကြီးရှိတယ်ဒါပြောတော့မှာပေါ့နော်တမန်ပါဘာအဲ့လိုဆိုတော့ဦးဇေအပါတထောင်ရဲ့တခါတမဖြစ်တဲ့ရရွာတွေကနေပြီးကိုးကွယ်ကြပြီလို့ဆိုတော့ပိဋကကနဲတာမဟုတ်ဘူးလေတမန်အဲ့တော့ဘာဖြစ်လဲဆိုရင်တော့သူ့စီမှာအင်အားကြီးအကြီးကြီးရှိတယ်တမန်အဲ့ဒါလို့ဆိုရင်တော့အဲ့ဒီအရာကြီးအကြီးကြီးရှိတဲ့ဘုန်းကြီးကိုမလို့ကိုးကွယ်လိုက်ပဲဆိုရှင်မင်းနေပါတယ်ကနေပြီးကိုးကွယ်ကြတာလေတမန်ပါကိုးကွယ်လိုက်တဲ့ခါကျဟောသူလည်းပဲဘုန်းတန်ကြီးမားကြတာမဟုတ်လားရှင်မင်းလည်းပဲတမန်တကယ်တော့သူပြောစကားကိုနားမထောင်ဘူးဆိုရင်နောက်ဆုံးမိတော့ဒီဘုန်းကြီးပြောလိုက်ရင်တောင်းမှဟောရတော့မယ်အနေထားရှိတာပေါ့နော်တမန်အဲ့အဲ့လိုမျိုးနဲ့သူကဘုန်းကြီးကြတာတမန်ဟုတ်နော်တကယ်တော့ဘုန်းကြီးကြတာအဲဘုန်းကြီးတွေဘုန်းကြီးတွေဘုန်းကြီးတွေဆိုတာအဲ့ဒါမျိုးနဲ့ဘုန်းကြီးနေတာနော်တမန်ပါအဲဘုန်းတို့ပရိယတ်ထဲမှာတော့ပါပါတယ်ဘယ်လိုပါသလို့ဖြစ်ရင်အဖျားဟောထားတဲ့သုတ်တန်ထဲမှာပေါ့နော်တမန်အဲသာသနာတော်ရဲ့အနှစ်ကတဲ့အဲ့ဒီလိုမျိုးလို့ဘုန်းကြီးကမဟုတ်ဘူးတဲ့အဲ့ဒီလိုမျိုးလို့ဘုန်းကြီးတယ်ဆိုတာကဟိုတစ်ပင်ရဲ့အနှစ်ကိုအရှာခိုင်းလိုက်တဲ့အခါမှာအနှစ်မတိတဲ့သူကတစ်ပင်ရဲ့အရွက်တွေခူးလာတာလို့ဟောတဲ့တမန်ပါအရွက်တွေဟာတပည့်ရဲ့အနှစ်နေမှာပဲဆိုပြီးတော့ခူးလာတာပေါ့နော်တမန်အဲခုလည်းပဲသာသနာပေါ်ဝယ်ပြီဆိုရင်တော့ဘုန်းနေတန်းနေကြီးနေပြီဆိုရင်တို့ဒါအနှစ်ရှိနေပြီတဲ့တို့မှတ်တာမဟုတ်လားတမန်ပါဗျာတကယ်တော့ဘုန်းနေပါတန်းနေကြီးတာကိုယ်ွယ်သူတွေများတာကအနှစ်မဟုတ်ဘူး
ဟုတ်တော့အဲအရွက်ခက်ပဲဟုတ်အဲ့လိုပြောတာနော်အဲအဲ့လိုနဲ့တဖြည်းတဖြည်းနဲ့တီလာတွေစောက်တီတာတွေလည်းလောက်ကြတာပေါ့တီလာတွေစောက်တီတော့လည်းဒီဘုန်းကြီးကဝီနီတို့ဝီနီတိတ်ဒေါ်လာနဲ့ပေါ့နော်အဲ့ဒါလည်းဘုန်းကြီးတာပဲအဲ့ဒီဝီနီတွေတိတ်ကိုယူသေးတယ်တဲ့လို့ဆိုလို့ရှိရင်လည်းပဲအဲ့ဒါလည်းသာသနာတော့အနှစ်ရောက်လာဆိုရောက်သေးဘူးလေဟုတ်နော်ဒါသာသနာတော်ရဲ့အပွေးလောက်ပဲရှိသေးတယ်တပည့်ရဲ့အပွေးလောက်ပဲရှိသေးတယ်အပွေးကနှစ်မဟုတ်ဘူးပေါ့နော်တမပါဗျာအဲနောက်ကြတော့သူကနေပြီးတော့တရားတွေအားထုတ်တယ်ဆိုရင်ကိုရှင်ခေမိန်ဒါတို့ကသူတို့လိုပေါ့နော်တမတရားတွေအားထုတ်ပြီလို့ဆိုလို့ရှိရင်အားထုတ်တဲ့အခါကျတော့လည်းပဲသူကစံနေရတာပေါ့နော်တမဒီတရားနဲ့ဆက်လင်းလို့သူများကိုပြောပြဖို့ရာအတွက်သူမှာအတိအမြင်နေရတာပေါ့နော်တွေးခေါ်နေရတာပေါ့တမအဲအဲ့လိုစံနေရတာလဲသာသနာတော်အနှစ်ရောက်ပလားဆိုนี่อยากไปอูเนี่ยเขาจะပြောတာเนาะใช่ป่ะเออตัวอ่ะอตาหลอกไปရှိသေးတယ်ပေါ့เนาะครับเออဒီတဲ့မှာတစ်ခါထပ်ပြီးတော့လုံပြန်နေဆိုတဲ့ခါကျတော့လဲအဘိညာဉ်နေရတကူတွေရတယ်ပေါ့အာမနဲ့ပြန်ဘာဖြစ်မှာเออနောက်လာဆိုဘာဖြစ်မှာเออအဲ့လိုမျိုးလို့ပြောတတ်တယ်ဘုန်းကြီးတွေလည်းရှိတယ်မဟုတ်လားครับเออဒါလည်းပဲတကယ်တော့အနှစ်လားလို့ဆိုရင်သာသနာတော်ရဲ့အနှစ်မဟုတ်ဘူးတဲ့အဲ့ဒါလဲတဲ့အตาပဲရှိသေးတယ်เนี่ยဟောဒီလိုပြောတာမဟုတ်လားครับသောဘေးကြတော့မှတကယ်သာသနာတော်ရဲ့အရိယတရားရမှအနှစ်ရောက်တာလို့ဒီလိုမျိုးလို့ပြောရမှာဗျာနော်တမန်ပါဗျာအရိယတရားလွဲလို့သာသနာတော်မှအနှစ်မရှိဘူးတမန်ပါဗျာရှိဘူးအဲလို့ဆိုတဲ့အခါကျတော့ဒီမတရားကသာလေအနှစ်ပဲဘယ်ဟာမှအနှစ်မဟုတ်ဘူးနော်တမန်အဲ့တော့ဒီမတရားကသာအနှစ်ဆိုဒီမတရားကိုရအောင်မလုပ်ကြအောင်လဲလို့ရှင်နော်ဘုရားပထမဆုံးမတရားကိုမဟောခင်ကလေးအစွန်တရားကိုရဟောလိုက်တာเนาะတမန်ပါဗျာအဲဓမ္မစကြာဆိုတာမတရားကိုအဓိကဟောတာပါအဲ့မတရားကိုမဟောခင်ကလေးမှာအစွန်နှစ်ခုကိုဖယ်ရှားရမယ်လို့သူဟောလိုက်တာเนาะတမန်ပါအဲ့လို့ဆိုတော့ဘုန်းတော်ကဘုရားနောက်လိုက်ပြီးမတရားကိုရောက်သွားကြတဲ့သူတွေဆိုတဲ့အခါကျတော့ဘုန်းတော်ကလည်းပဲအစွန်တစ်ခုကိုနဲ့သာညှိနေရင်တော့မတရားရောက်ပါမလားဗျာရောက်ပါဗျာရောက်ဘူးဗျာဟုတ်เนาะဒီအစွန်နှစ်ခုဟာဘုန်းတော်โอ้บ่แท้ยาวยุงมะลีบ่ဟုတ်เว้ยบ่เนาะตะมาไอ้เนี่ยกูยุดแต่คามาตองมาตึกจี้ตะคาเด้ผ่องๆดันๆตึกไม่ยุดနိုင်ဘူးလို့ဆိုတာမျိုးမဟုတ်เว้ยบ่เนาะตะมากูอติอ่ะกูก็อซ้นนี่กูเผช่าติเลยလို့ဆိုတာမျိုးလို့ဖြစ်အောင်บ่เนาะตะมาเออไอ้อะမျိုးလောက်ခုလို့เลยပြောကြဆိုเนาะตะมาอซ้นยောက်တာဆိုတာอซ้นยောက်တဲ့အရာလူเนี่ยမတော်တဲ့အရာပဲตะมาအစွန်းမရောက်ဘူးလို့ဆိုရင်လူနဲ့အတော်ဆုံးအရာပဲဟုတ်နော်ဘောက်ဆိုတရားနဲ့ကိုယ်စီလျောနေပြီလို့ဆိုကြတဲ့ကဒါလူနဲ့အတော်ဆုံးအရာပေါ့နော်တရားဆိုတာလူအုပ်ချတဲ့ပစ္စည်းပဲတမန်တရားဆိုတာကနိဗ္ဗာန်ရဖို့ပဲလို့တာမန်ကလေးပြောလို့မရဘူးနိဗ္ဗာန်ရတာကဘယ်သူတော့ဆိုရင်တော့လူပဲမဟုတ်လားတမန်ဗျာလူဆိုတဲ့အခါကျတော့တရားဆိုတာလည်းလူအုပ်ချမယ်ဟာမဟုတ်လားအဲလူအုပ်ချမယ်ဟာအတွက်အစွန်ရောက်နေတယ်လို့ဆိုရင်တော့လူအသည့်နေဖို့တော့ကောင်းတာပေါ့နော်လူအသည့်နေဖို့ကောင်းတာဖြစ်တဲ့အတွက်ဒီအစွန်ကိုသိသိရှာရှာပတ်သားရအောင်နော်တမန်ပါဗျာဘောက်လို့ဆိုတော့ဒီနေ့ကနေ့ရက်၃ရက်လောက်ပြောခဲ့တာကဖះဆိုတာလူပဲဒါတစ်ချက်နော်ဒါတမန်ပါဗျာတို့တို့ရဲ့ဗုဒ္ဓဘာသာတွေသိရမယ်ဒါသိစရာတွေကတင့်နံပါတ်အချက်ဟာဖះဟာလူပဲအဲနောက်ဒုတိယတစ်ချက်အခုဒါပြောတော့မယ်ဆိုရင်တော့အဲ့ဒုတိယတစ်ချက်ကတို့ဖះရှောင်းနဲ့တို့ဖះပယ်တာကအစွန်းနှစ်ခုပဲ။ဟောအဲ့ဒါကိုလည်းကျတို့ကနေပြီးတော့တကယ်ကိုဒါအချက်မချက်ရနေရလိမ့်မယ်လေ။တမန်။နေ့စဉ်ပြောနေတဲ့စကားလုံးတစ်လုံးလို့ပေါ့နော်။တမန်။အဲတစ်ခါတစ်ခါခွေးတစ်ကောင်ကနေပြီးတော့မလာရမယ့်နေရာလာလိုက်တယ်ဆိုရင်ငောက်ပြလိုက်တာမဟုတ်လား။တမန်ဗျာ။ဘယ်လိုကြီးငောက်ချင်တယ်လို့ဘာလို့တော့စိတ်ပေါက်မနေရပါဘူးနော်။သူ့ပတ်သက်သူ့ကိုပဇက်ကကိုထွက်သွားတာပေါ့နော်။တောက်တူပါလေခောက်လို့တစ်ခါတည်းငောက်ပြလိုက်တာမျိုးလို့အဲ့လိုကွယ်ဒီအစွန်းတရားနှစ်ပါးဆိုတာလေတကယ်ကိုအဲ့လိုကိုယ့်ရဲ့ခေါင်းထဲမှာကိုဝင်နေတာဖြစ်ရမှာပေါ့နော်ပထမအစွန်းကမနေ့ကလည်းပဲနည်းနည်းအမြော့ကလေးလောက်ပြောပြီးတော့ပါပြီအချင်းနေရှိတယ်အတန်နေရှိတယ်အနတ်နေရတာတွေတွေ့ရှိတယ်တွေ့ထိစရာဖြစ်တဲ့ဟာတွေညာကြမ်းသလားနုသလားဟုတ်တယ်လားနော်အတာမွေးသလားနန်းသလားဒါချိုသလားနန်းသလားဒါတွေကတစ်ခုတိုင်းတစ်ခုတိုင်းမှာဒီရတာ6ခုကတော့ရှိရတာ5ခုကတော့ရှိနေပါပဲเนาะတမန်ပါဗျာရှိနေတာဆိုတော့အဲ့ဒီနေရာတွေကအဲကိုကနေပြီးတော့ဒီတွေးထိစရာကိုတွေးထိလိုက်ရင်လည်းပဲစွဲသွားတယ်ကိုကောင်းထဲမှာကိုကောင်းထဲမှာဝင်ဝင်သွားတာဆော်ဝဲဝင်သွားတာပေါ့เนาะတမန်ပါဗျာတွေးထိရတဲ့အရာကြမ်းနေဆိုရင်ဒါအကျဉ်းကြီးပဲ
တွေ့တိရတဲ့အရာနုတယ်ဆိုရင်ဟာနုနုလေးပဲကိုကောင်းတဲ့လက်ခံပါเนาะတော်ပါအဲ့ဒါလိုပဲအဲစားကြည့်လိုက်လို့ချိုးတယ်ဆိုရင်ဟာဒါလေးချိုးတယ်စားကြည့်လိုက်လို့ငန်းတယ်ဆိုရင်ဟာဒါကြီးတော့ငန်းတယ်ဒါလည်းခေါင်းထဲမှာဆွဲသွားတာပဲเนาะတော်ပါဗျာဒါပြောလို့ရှိရင်တော့အဆွဲလို့ပြောရမှာပေါ့เนาะတော်ပါအဲ့လိုပဲကြမ်းတယ်နုတယ်ချိုးတယ်ငန်းတယ်စားရှိပြဲအဲ့ဒါရှိတာတွေပေါ့เนาะအဲဒါကြီးကမွေးတယ်ဟာဒါကြီးတော့ငန်းတယ်ဟာအဲ့လိုသိတာလည်းပဲတိရကိုယ်တိုင်းကခေါင်းထဲမှာဆွဲနေတာပဲ။ခေါင်းထဲဝင်းနေလို့ပဲပေါ့။ဒီအနံ့ကတော့မရှိတော့ဘူး။မရှိတော့ပြင်ကိုခေါင်းထဲမှာတော့ဒီအနံ့ဟာအနံ့နေဒီအနံ့ဟာမွေးတယ်လို့အဲ့လိုမျိုးလို့သိနေတာပေါ့နော်။တင်ပါ။အဲအဲ့လိုမျိုးလို့သိတာ။အဲ့လိုအနံ့သာလားလို့မျိုးအတန်နေကြတော့လဲအဲ့တိုင်းပဲ။ဒီအနံ့ဟာတုံးကြတယ်။ဒီအနံ့ဟာတုံးကြဘူး။အဲ့လိုသိနေတယ်ပေါ့နော်။တခါမြင်ရတဲ့ဟာဆိုရင်လဲဒီလိုမြင်ရတဲ့ဟာလေးကတော့ကောင်းတယ်အာဒီမြင်ရတာကြီးကတော့ယုံစရာကောင်းတယ်ဟုတ်တော့ယုံစရာပဲ ਨੇ ဒါလိုလည်းဖြစ်တာပေါ့เนาะအဲ့တော့ဒီမြင်စရာမှလည်းပဲလိုအပ်တာရယ်မလိုအပ်တာရယ်လို့နှစ်မျိုးရှိတယ်ရစရာမှလည်းလိုအပ်တာရယ်မလိုအပ်တာရယ်လို့နှစ်မျိုးရှိတယ်အနတ်နေအရတာတွေမှလည်းအဲနှစ်မျိုးစီရှိတာပဲအတွေ့အထိကလည်းပဲလိုအပ်တဲ့အတွေ့အထိရယ်မလိုအပ်တဲ့အတွေ့အထိရယ်လို့နှစ်မျိုးရှိတာပဲเนาะအဲ့လိုနှစ်မျိုးရှိတာဆိုတော့လူကမလိုအပ်တဲ့ဟာကိုတော့အဲသိကြီးသတ်မှတ်မထားဘူးเนาะမလိုအပ်ဘူးလို့ပဲယူထားတာပဲပေါ့เนาะတမန်ပါဗျာအဲ့တော့ဆိုလိုတာကတော့လူအသုံးကျတဲ့ဟာကိုတော့လိုအပ်တယ်လို့ပြောရမှာပေါ့เนาะလူအသုံးမကျတဲ့ဟာဆိုရင်တော့မလိုအပ်ဘူးလို့သူပြောရမှာပေါ့เนาะအဲအဲ့လိုမျိုးလို့ဖြစ်တဲ့ဟာကိုအဲကိုကောင်းထဲမှာစွဲထားတယ်မလိုအပ်တာလည်းစွဲထားတာပဲလိုအပ်တာလည်းစွဲထားတာပဲเนาะတမန်အရှင်းလည်းစွဲထားတာပဲအတန်နေနတ်နေရတာတွေအတွေ့အထိတွေလည်းစွဲထားတာပဲသွေးထားပြီးတော့မလိုအပ်တာဆိုရင်လက်ဆောင်လိုက်တယ်လိုအပ်တာဆိုရင်တော့ဒါကွနေဆောင်ထားတာပေါ့နော်ဆောင်ထားပြီးတော့အဲ့ဒီလိုအပ်တဲ့အာယုံကရှိသလားလို့ဆိုရင်တော့ရှိတော့ဘူးနော်တမတကယ်တော့ကိုမြင်ငယ်တုန်းကအာဒါလိုစီလိုလားစရာလို့ဆိုရင်ပဲအဲ့ဒီကိုမြင်ငယ်တုန်းကလိုလားစရာမဟုတ်တော့ဘူးနော်နောက်မြင်တာဟုတ်နော်အဲ့လိုပဲကိုကြားငယ်တုန်းကလိုလားစရာဆိုတာလည်းပဲအဲလိုလားစရာဆိုတာကောင်းနေမှတ်ထားရုံလို့အဲ့ကြားစရာကမရှိတော့ဘူးဒီလိုလားစရာလို့ဆိုတာပဲမှတ်ထားတာပဲရှိတော့တယ်ပေါ့နော်ဆော့ဝဲပဲရှိတော့တယ်ပေါ့နော်အဲ့အဲ့လို့ဆိုတဲ့အခါကျတော့အဲ့လိုမျိုးလို့ခေါင်းထဲမှာရှိနေတဲ့လိုလားစရာလို့ဆိုတဲ့ဟာဒုက္ခပေါ့နော်မလိုလားစရာကြီးဆိုရင်တော့ဒုက္ခလို့ပြောရမှာပေါ့နော်မလိုလားစရာကြီးမြင်ရရင်ဖြစ်ဖြစ်ကြားရရင်ဖြစ်ဖြစ်အနံ့ရတာအတွေ့အထိတွေဖြစ်ရရင်ဖြစ်ဖြစ်အဲဒါတော့ဟိုလည်းဖြစ်တာပေါ့နော်ตาเสสุขเสียบ่เนาะบ่รู้ล้าบ่เอหลูล้าเสียผิดแต่อาชินนี่ตันนี่อนันต์นี่ยาตาฤอตุฐิฤสวยเนาะอาชินเนี่ยชื่อๆไม่ชื่อๆอตันนี่อนันต์นี่ยาตาอตุฐิฤก็แลชื่อๆไม่ชื่อๆเข้าบ่เนาะตุกาวเนี่ยมัดท่าราก็ดาหลูล้าเสียผิดแต่ถ้าบ่หลูล้าเสียผิดแต่หลูมัดท่าราสรแล้วตัวไอ้เนี่ยโกหลูอ่ะเอทุกข์หลูบอกมาบ่เนาะหลูล้าเสียสรแล้วไอ้ชันตาโกซ้วยนี่ใช่มั้ยซ้วยนี่တော့ไอ้ชันดาမျိုးလေးဖြစ်ချင်လိုက်တာไอ้လူชันดาမျိုးလေးဖြစ်ချင်လိုက်တာเนี่ยတခါတည်းရှာတာဗောเนาะသူဒီอ่ะชันดาราလေးခေါင်းထဲอ่ะชันดาอซ้วยလေးကိုပဲตัวမမေ့နိုင်ဖြစ်တာဗောใช่มั้ยครับไอ้ชันดาอซ้วยလေးမမေ့နိုင်ဖြစ်တဲ့ခါကြတော့ไอ้อซ้วยလေးကိုဖြစ်စီခဲ့တဲ့อายุก็တော့အခုမရှိဘူးใช่มั้ยမရှိတော့ဒီชันดาမျိုးလေးထပ်ဖြစ်ချင်တယ်ဒီชันดาမျိုးလေးထပ်ဖြစ်ချင်တယ်เนี่ยဒီဟာကိုဆွဲတဲ့အခါကျတော့ဒီဟာကိုအဲထပ်ဖြစ်ချင်တာဖြစ်တာပေါ့နော်အဲ့လိုဆိုတော့အလားတူတဲ့ဒီချမ်းသာကိုဖြစ်စေတဲ့ဒီအစင်းမျိုးအတံမျိုးအနံ့မျိုးအရသာမျိုးအတွေ့အထိမျိုးတမျိုးမျိုးပေါ့နော်အဲ့ဒါကိုသူကဖန်တီးတာပေါ့နော်အဲနောက်ထပ်တွေ့တဲ့အစင်းကိုဆိုရင်လည်းပဲအဲ့ဒါမျိုးဖြစ်မလားအတံကိုအနံ့ကိုအရသာကိုအတွေ့အထိကိုဆိုရင်လည်းပဲအဲ့ဒါမျိုးဖြစ်မလားနဲ့သူကအဲ့ဒီမျက်စိနဲ့ပဲကြည့်အကြည့်တော့တာပေါ့နော်အဲ့ဒီအစဲတန်နိုင်ရတာအတွေ့အထိကိုကြည့်တော့တာပေါ့နော်အဲ့တော့အဲ့လိုကြည့်လို့အဲတကယ်သူဖြစ်တာတော့မတွေ့သေးဘူးလေတမပါဗျာဒီအစင်းကကိုယ့်ကိုလိုလားစရာဖြစ်တာလည်းမတွေ့သေးဘူးအတန်ကလိုလားစရာဖြစ်တာလည်းမတွေ့သေးဘူးအနတ်နေရတာတွေအတွေ့အထိတွေကလိုလားစရာဖြစ်တာလည်းမတွေ့သေးဘူးဒီကိုခုမှတွေ့ရတဲ့အစဲတန်နိုင်ရတာအတွေ့အထိကကိုယ့်လိုလားစရာဖြစ်တာကိုကိုမတွေ့ဘူးသေးပေမဲ့အရင်တော့ကလူလာခဲ့ဘူးတဲ့ဟာကလေးကိုမှီပြီးတကလားအဲ့ဒီအစင်းတန်နိုင်ရတာကိုအဲကိုစီရောက်အောင်တော့ကိုယူမှာတမန်ပါဗျာ
ကိုစီရောက်တဲ့ယူပြီလို့ဆိုလို့ရှင်ကတော့ဒါဘာဖြစ်လို့ယူတာလဲလို့မေးလို့ရှိရဲ့အရင်တော့အဲ့လိုအရှင်မျိုးအတန်မျိုးအနတ်မျိုးအရသာမျိုးအတွေ့အထိမျိုးဟာကိုယ်ကိုချမ်းသာစေတယ်တင်ပါအဲ့ဒီအစွဲနဲ့ဒါယူတာမဟုတ်လားတင်ပါယူတယ်ဆိုတာဘယ်လိုလုပ်ယူမှာလဲလဲလို့ဆိုတဲ့ခါကျသူ့ကိုကိုယ်ကပြောလိုက်မယ်သူ့ကိုကိုယ်ကပြုတ်လိုက်မယ်အဲ့တော့ကိုယ်စီညွတ်လာအောင်ပေါ့နော်ပြောတာလဲကိုယ်စီညွတ်လာအောင်သူ့ကိုပြောလိုက်မယ်အဲ့သူ့တခါသူ့ကိုလည်းပဲမျက်နှာအနေထားကိုလည်းဟန်ပန်လည်းပဲကိုယ်ညွတ်လာအောင်ကိုယ်ကနေချိုးလိုက်မယ်ဟုတ်တယ်နော်အဲ့တော့အပြောရဲ့အပြုရဲ့အနေရဲ့လို့သုံးခုရှိပြီပေါ့နော်အဲ့အပြောရဲ့အပြုရဲ့အနေရဲ့အဲ့ဒါကဘာလို့တာလဲလို့မေးရင်ဒီအစင်းဒီအတန်ဒီအနတ်ဒီအရတာကကိုယ်ချမ်းသာပေးဖို့ရတယ်မဟုတ်နော်အဲ့ဒီကကိုကိုကနေပြီးသူ့ညွတ်အောင်လှုပ်လိုက်လို့သူ့ညွတ်လာပြီဆိုရင်ကိုချမ်းသာသွားမှာမို့လားဟုတ်တယ်အဲအဲ့လိုဆိုတော့အဲ့လိုချမ်းသာသွားဖို့ရငါအခု तू ကချမ်းသာတကယ်ကိုပေးပြီလားဆိုတော့ပေးတယ်မပေးသေးမဲ့ဒါမျိုးကချမ်းသာပေးတယ်ချမ်းသာကိုဖြစ်စေတယ်လို့အဲ့လိုသိတဲ့ခါကျဘာလို့သိရအောင်ဆိုတော့ကိုအစွဲကနေတည်လိုက်တာလေတမန်ပါဒီအစွဲကိုပဲအမြင်ထားပြီးတော့ပေါ့နော်တမန်ဒီအစွဲအမြင်ထားပြီးတော့အဲ့ဒီအာယုံကိုအချင်းအာယုံဖြစ်ဖြစ်အတန်းအာယုံဖြစ်ဖြစ်အနတ်အာယုံဖြစ်ဖြစ်ရတာအာယုံဖြစ်ဖြစ်အတွေ့အထိအာယုံဖြစ်ဖြစ်အဲ့ဒါရှိတဲ့သူကိုကိုယ်နေရအပြောနဲ့ပဲဖြစ်ဖြစ်အပြုနဲ့ပဲဖြစ်ဖြစ်အနေနဲ့ပဲဖြစ်ဖြစ်ဆွဲညှို့လိုက်တာတမန်ဆွဲယူလိုက်တာပေါ့နော်တမန်ဆွဲယူလိုက်တာဟာအဲ့လိုမျိုးလို့ဆွဲယူတာမျိုးဟာလက်ရှောင်မယ်ဟာတဲ့တမန်ဟုတ်ပါနော်တမန်ဆိုလိုတာကတော့ဘာဖြစ်လို့လက်ရှောင်အောင်ပါဆိုအမြင်ရလက်ရှောင်အောင်ပါတမန်ကိုယ့်ရဲ့ဒီအရှင်အတန်အနတ်အရတာအတွေ့ဟုတ်နော်တမချမ်းသာဟုတ်နော်အဲအစွဲချမ်းသာတာလည်းမဟုတ်တော့ဘူးအစွဲဖြစ်နေတာအစွဲဖြစ်သွားပြီခေါင်းထဲတကယ်ချမ်းသာနေတာမဟုတ်တော့ဘူးတမဗျာချမ်းသာနေတာမဟုတ်ပါဘူးလို့လည်းပဲအဲ့ချမ်းသာနေတဲ့အမှတ်သားအစွဲပေါ့နော်အဲ့ဒီအရှင်အတန်အနတ်အရတာအတွေ့အတွေ့အထိအစွဲဟုတ်နော်အချမ်းသာဆွဲပေါ့ဗျာနော်အရှင်အတန်အနတ်အရတာအတွေ့အထိချမ်းသာဆွဲဟုတ်နော်တင်ပါဗျာဒါဟိုအဲ့လိုပြောတော့တာပေါ့နော်တင်ပါဗျာတကယ်သူချမ်းသာနေရမှာဖြစ်ပါဘူးတင်ပါအရင်တော့ချမ်းသာခဲ့တဲ့ဟာကရှင်တော့မြင်တော့ချမ်းသာတယ်ကြားတော့ချမ်းသာတယ်ဟုတ်နော်တင်ပါအဲ့လိုပဲဒီအနတ်နေလည်းပဲခံရတော့ချမ်းသာတယ်ရတာတွေလည်းစားတော့ချမ်းသာတယ်အတွေ့အထိတွေလည်းတွေ့ထရတော့ကတော့ချမ်းသာတယ်တင်ပါဗျာအဲ့ဒီအစင်းတန်နိုင်ရတာအတွေ့အထိကဖြစ်တဲ့ချမ်းသာကိုအဲ့ချမ်းသာမရှိတော့အခုချအဲ့ဒီအာယုံကမရှိတော့ဘူးဆိုတော့အဲ့ဒီချမ်းသာလည်းမရှိတော့ဘူးနော်မရှိပြီမယ်လို့လည်းခေါင်းထဲမှာစွဲနေတဲ့အစွဲရှိတယ်အဲ့ဒီအစင်းအတန်အနိုင်ရတာအတွေ့အထိကဖြစ်တဲ့ဟုတ်နော်ချမ်းသာစွဲကိုချမ်းသာစွဲအမြင်အဲ့ဒီချမ်းသာစွဲအမြင်နဲ့ဟိုတစ်ဖက်သူ့ကိုပြောမယ်ဟိုတစ်ဖက်သူ့ကိုပြုမယ်တဖက်သူ့ကိုနေမယ်လို့ဆိုလို့ရှိရင်ကိုယ့်ရဲ့ပြောတာပြုတာနေတာတွေကဒါကန့်နေပဲဗျာနော်တမန်ပါဗျာအဲအဲ့ဒီလိုမျိုးလို့ချမ်းသာစွဲကိုအဲအမြင်ထားပြီးတော့ဒီအခုတွေ့ရတဲ့အစင်းသာအနံ့ရတာတွေ့ပိုင်ရှင်ကလည်းကိုယ့်တော့ချမ်းသာမဖြစ်စေသေးဘူးတမန်မဖြစ်စေသေးလို့သူ့ကြာချမ်းသာမလားမချမ်းသာဘူးလားမသိဘူးဒါပေမဲ့လို့လေကိုကအဲ့ဒီလိုမျိုးအာယုံဟာအရင်တော့ကတော့ချမ်းသာခဲ့ဘူးတယ်ဆိုတဲ့အစွဲပေါ့နော်တမန်အဲ့ဒီအစွဲနဲ့အဲ့ဒီအစွဲအမြင်နဲ့ပေါ့နော်တမအဲ့ဒီအစွဲကအခုချမ်းသာနေတာလည်းမဟုတ်ဘူးအခုချမ်းသာနေတာလည်းမဟုတ်ဘူးဟိုအာယုံကလည်းအခုချမ်းသာတာမဟုတ်ဘူးတမမဟုတ်ပေမဲ့လို့လည်းပဲအဲ့ပြီးခဲ့တဲ့အဲ့ဒီချမ်းသာအစွဲကိုအမြင်ထားပြီးတော့တမညာလည်းချမ်းသာပါပဲဆိုပြီးတော့အဲအဲ့ဒါချမ်းသာပါကိုကိုရရှိဖို့ရအတွက်အပြောနဲ့လည်းတိမ့်ပိုက်တယ်အပြုမူနဲ့လည်းတိမ့်ပိုက်တယ်မျက်နှာနေထားကိုလက်ဟပါအချိုးနဲ့လည်းချိုးပြီးတော့လည်းတိမ့်ပိုက်တယ်ဟုတ်နော်တမန်ပါဗျာအဲ့ဒီအမှုအကျင့်၃ခု၄ခုပေါ့နော်တမန်ပါအဲ့ဒီအမှုအကျင့်ကိုရှောင်မယ်တမန်ပါဗျာဒါဝကြရှည်နေတယ်နော်တမန်ပါဗျာလည်းပဲကာမဒုက္ခလိကာနုယောဂလို့ဟောသူကလည်းရှည်တာပဲတမန်ပါဗျာစကားလုံးတစ်လုံးနဲ့မပြီးဘူးကာမရဲ့ဒုက္ခရဲ့အာလိကရဲ့အနုယောဂရဲ့ ਨੇ စကားလုံး၄လုံးပေါင်းလိုက်မှလမ်းမတစ်ခုထွက်လာတာเนาะတမန်ပါဗျာစကားလုံးလေးလုံးပေါင်းလိုက်မှလမ်းမတစ်ခုထွက်လာတာဖြစ်တဲ့အတွက်အဲ့ဒီလမ်းမလည်းဘယ်သူမှမဖော်နိုင်ဘူးဗျတမန်ပါဗျာဟုတ်เนาะဒီကနေ့ဘုန်းကြီးတွေဘယ်သူမှမသိစရာဘူးဘယ်သူမှကုန်မသိဘူးဘယ်တကယ်မသိဘူးလို့ပြောတာဟာဘယ်လောက်ပဲမှန်တယ်လဲဘယ်လောက်ပဲလွန်တယ်လဲလို့သာသိချင်ရဲ့
ဓမ္မစကြာနဲ့ဆက်လျင်းလို့ရေးခဲ့ကြတဲ့ဘုန်းကြီးတွေစာအုပ်တွေအများကြီးရှိတယ်မှန်ပါရှားကြည့်ဥမာကစာတဆုံးလို့ကြော်ကြတဲ့လယ်ဒီချာတော်ကြီးတို့မှန်ပါအဲ့လယ်ဒီချာတော်ကြီးရဲ့စာအုပ်ကိုဟောရမွန်ဖြစ်တဲ့ဗမခကျုပ်ပထမဗမာပြည်မှာတက္ကသိုလ်မှာရန်ကုန်တက္ကသိုလ်မှာပထမဆုံးဗမာတွေကဗမခကျုပ်စဖြစ်တဲ့ပုဂ္ဂိုလ်ပေါ့နော်အဲ့သူကအင်္ဂလိပ်လို့ပြန်လိုက်တာမှန်ပါတကယ်တော့သူကဗမာပါပဲဗမာပဲမဲ့မွန်တော့မွန်ပေါ့နော်အမွန်ကသူကဗုဒ္ဓဘာသာတော့မဟုတ်ဘူးခရိယံဘာသာဝင်ဖြစ်တယ်သူကအဲ့ဒီလေးဆရာတော်ကြီးရဲ့ဓမ္မစကြာကိုအင်္ဂလိပ်လိုပြန်ရင်တာအင်္ဂလိပ်လိုပြန်လိုက်တော့လေးဆရာတော်ကြီးပေးတဲ့ဒီကာမတုခန္ဓကနိယောဂရဲ့အရာခောက်တိုင်းပဲကောက်တော့မှာမဟုတ်လားစကလုံးနေလေးလုံးလောက်စက်ထားပြီမဲ့ရမှာတော့တခုရမှာနော်တမန်ပါဗျာအဲ့တခုပဲရမှာအဲအဲ့လိုလေဒီမှာဆိုကြပါစို့အခုပဲခူးတိုင်းရဲ့အဲဇလတ်ထော်ဆေရဲ့အနောက်ဘက်မှာအနောက်ဘက်ကဒီကျောင်းမှန်ပါတကယ်တော့ရတာတော့ဒီကျောင်းမှာရမှာမဟုတ်လားအဲဇလတ်ထော်ဆေရဲ့အနောက်ဘက်ကလည်းဝိသေသနပဲမှန်ပါပဲခူးတိုင်းရဲ့ဟိုတွေကလည်းဝိသေသနပဲဟောအဲ့လိုဝိသေသနတွေရှိပြီမဲ့ရတာတော့တခုပဲရတယ်ကုလကာမဒုက္ခလိကနုယောဂဆိုတာယောဂပဲတကယ်ကတော့အနုယောဂပဲအနုယောဂဆိုတာလိုက်လှုပ်တာကိုပြောတာတမန်ပါဗျာအဲလိုက်လှုပ်တာကိုပြောတာပြောပြီလို့ဆိုရဘာကိုလိုက်လှုပ်တာတော့လို့မေးတော့အဲ့ဒီကာမအစွဲကိုလိုက်လှုပ်တာပေါ့နော်တမန်ပါဗျာကာမအစွဲလိုက်ပြီးတကလားဒီအာယုံကိုအပြောနဲ့ဆက်ဆံလိုက်တယ်အမှုနဲ့ဆက်ဆံလိုက်တယ်အနေနဲ့ဆက်ဆံလိုက်တယ်လူဟာအပြောပြုအနေပဲအဓိကပဋ္ဌာန်းပဲဗျာနော်တမန်ပါဗျာအဲ့လိုဆိုတော့ဒီအပြောလဲမှားပြီဒီအပြုလဲမှားပြီဒီအနေလဲမှားပြီလို့ပြောကြဆိုဘာဖြစ်လို့လဲလို့ဆိုရင်တော့ तू อ่ะ तू ไล่လုပ်တဲ့ဟာကဒါရှိမှမမရှိတာကြီးเนาะญาယုံဘောမှာလည်းမရှိဘူးဒါအဲ့လိုဆိုတော့အဲ့ဒါကိုကာမဒုက္ခလိကနိယောဂကိုရွတ်တော့နေပြီးတော့အဲပါဇက်နဲ့ဆောင်းထားကြအောင်ပါဇက်နဲ့ဆောင်းနေဆိုတာတစ်ခါလောက်ကလေးဆောင်းထားတာမဟုတ်ပဲねဟုတ်เนาะအစင်းအတန်အနတ်အရတာအတွေ့အထိဒါကျွတ်လို့အပြင်ပါမှာဝင်ကျင်မှာရှိနေတယ်အစင်းนี่လည်းဝင်ကျင်မှာရှိနေတယ်အတန်นี่လည်းကျွတ်လို့ဝင်ကျင်မှာရှိတယ်အနတ်နေလဲကျွတ်တို့ဝန်ကျင်မှာရှိနေတာပဲအဲရတာတွေလဲကျွတ်တို့ဝန်ကျင်မှာရှိတာပဲဘယ်အတိအပဲလို့နေတယ်ဘယ်ရွက်ကဘယ်လို့နေတယ်ရတာတွေပေါ့နော်ပါပါအတွေ့အထိလည်းပဲဒီပင်ကကြမ်းကြမ်းကြီးလားဒီပင်ကနုနုလေးလားရှိတာပေါ့နော်ပါအဲ့တော့အစင်းအတန်အနတ်ရတာအတွေ့အထိတာကျွတ်တို့ဝန်ကျင်ပဲပါဟုတ်နော်လူသားရဲ့ဝန်ကျင်ပဲလူသားရဲ့ဝန်ကျင်မှာအစင်းအတန်အနတ်ရတာအတွေ့အထိရှိတယ်အဲ့ဒီအစင်းအတန်အနတ်ရတာအတွေ့အထိကလာချမ်းသာတာကိုဖြစ်တော့အဲ့ဒီချမ်းသာဆိုရဲပေါ့အဲ့ဒီချမ်းသာတော့အခုမရှိတော့ဘူးဟုတ်နော်အခုမရှိတော့ပြီပဲအစင်းတန်အနံ့ရတာအတွေ့အထိဟုတ်အတွေ့အထိဟုတ်နော်ချမ်းသာဆွဲအမြင်ပေါ့နော်အဲ့ချမ်းသာဆွဲကတကယ်ကတော့မရှိတော့ဘူးတကယ်ချမ်းသာတာတော့မဖြစ်တော့ဘူးအမြင်ပဲရှိတော့တယ်ဩဒါလေးကတော့ချမ်းသာတယ်ဟာဟာဒီအသားဟင်းကလေးစားလိုက်လို့ရှိရင်ကတော့ဟာကောင်းတယ်ဟာချမ်းသာတယ်ဟာဒါဟုတ်တော့လားနော်တကယ်တော့အခုစားနေရင်တော့ကောင်းမှာပေါ့နော်အခုစားနေတာမဟုတ်ရင်တော့ကောင်းတာအခုရှိပါမလားမရှိတော့ပါဘူးမရှိတော့ပြီမဲ့ကောင်းတယ်ဟာလို့တော့ကျွတ်တော့စွဲနေတာပေါ့နော်တမန်ပါဗျာအဲ့ဒါလည်းပဲအစင်းအတန်အနံ့ရတာအတွေ့အထိချမ်းသာစွဲအမြင်နဲ့ဟောဒါလေးစကားတစ်ခေါက်လုံးလိုက်မယ်နော်တမန်အစင်းအတန်အနံ့ရတာအတွေ့အထိချမ်းသာစွဲအမြင်နဲ့ဒါတကယ်တော့စွဲရတယ်လို့ဟုတ်နော်ချမ်းသာတယ်လို့အမြင်ကတယ်လို့အဲအစင်းသာနာရသာအတွေ့အထိဆိုတဲ့ဟာတလုံးဟုတ်တော့လားနော်ဟောဒီဘက်ကစကားလုံးအတုံးလုံးဖြစ်နေပြီနော်အဲ့တော့ဒါလေးကိုဝယ်တခါလဲအစင်းအတန်အနတ်ရသာအတွေ့အထိချမ်းသာစွဲအမြင်နဲ့ဘာလို့မှလို့ဆိုပြောတာ ड़ी ပြောတာပြုတာနေတာဟောအဲ့ဒါ ड़ी ကမှားတယ်ကျမဗျာဒါဆုံးပဲပေါ့နော်ကျမဗျာဒီအစိုးရဘာလို့ဆိုရင်ပြောတာလဲအစိုးရပြုတာလဲအစိုးရနေတာလဲအစိုးရမယ်သူပြောတာပြုတာနေတာဘာဖြစ်လို့အစိုးရလို့ပြောရတယ်လူပြောတာပဲလူလုတာကတော့မှန်လို့ပေါ့လေဟုတ်တယ်เนาะဒါတမပါတယ်နောက်တည်းကအဲဟိုတည်းဟိုတည်းအယူဆတစ်ခုဗျာเนาะအဲ့ဒီအယူဆတစ်ခုကလူဟာအမှန်ပဲတဲ့လူလုတာကအကုန်လုံးမှန်တယ်အဲ့လိုပြောတယ်ဗျာဘုရားသခင်မှာမှန်အောင်ဘုရားသခင်ကလူကိုဖတ်တဲ့ဖတ်သူရမဟုတ်ဘူးねဘုရားကိုညှင်းဆန်တာပေါ့ဗျာเนาะပါတယ်ဆိုရှယ်ဘာဆိုလားဗျာเนาะအဲဘာဘာလီဇင်းဆိုလားအဲ့လိုမျိုးလေးပေါ့နော်အဲနာမည်မခေါ်တတ်တော့ဟုတ်ပဲ
အဲ့ဒီအလေးကဒုတိယကမ္ဘာစစ်ပြီးမှပေါ်လာတာဗျာနော်အဲ့ဒါလေးကပေါ်လာတာသူဆိုရင်အဲ့ဒီဖော်တဲ့သူဆိုရင်ဖော်တဲ့တော်ပေးတယ်ဒီဟိုနိုဘယ်ဆုတောင်ပေးတယ်အဲ့နိုဘယ်ဆုပေးတဲ့သူတွေကမယူတဲ့သူဆိုသူတယောက်တည်းရှိတယ်တမန်သူကနိုဘယ်ဆုကိုမယူဘူးဗျာနော်သူနာမည်လည်းမေ့နေတယ်အဲ့ကထားပါတော့ဒါအဲ့ဒီသူကြီးကရေးထားတဲ့စာတော်ဟုတ်တယ်ပါဘာပြောလဲဆိုရင်တော့လူဟာအမှန်ဆုံးပဲလူဟာအမှန်ဆုံးဖြစ်တဲ့အတွက်လူသားလင်ပဌာနာဝါဒဆိုတာသူထွင်လိုက်တာပေါ့နော်လူသားလင်ပဌာနာဆိုတာကတော့ဘယ်လိုလဲလို့ဆိုတဲ့အခါကျတော့သူပုံလေးတစ်ခုဖော်ပြတယ်လူတယောက်ကတဲ့သူ့အမေကလည်းသူ့တယောက်ထဲပွေးထားတာတဲ့အဖေလည်းမရှိတော့ဘူးပေါ့နော်အဲ့ဒါသူတို့တိုက်ပြက်လဲစစ်ဖြစ်နေတဲ့အခါကျတော့တဲ့သူ့တိုက်ပြက်အတွက်လဲသူ့အလုံးလုံးချင်တယ်တဲ့အလုံးလုံးရင်လဲအိမ်နေလို့မရဘူးပေါ့နော်တတ်ထဲသွားရမှာတတ်သေးသွားရင်လည်းပဲဒါအမေကိုပြစ်ထားခဲ့ရမှာပေါ့နော်အမေကိုပြုစုနေခြင်းနဲ့နေသင့်တယ်လို့ဆိုပြီးပြုစုနေရင်လည်းပဲတတ်သေးသွားလို့မရဘူးပေါ့အဲတော့တတ်လက်လွတ်လျက်ပါလားအမေကိုလက်လွတ်လျက်ပါလားဆိုတော့သူကိုခွဲလို့မရဘူးတဲ့ဘယ်ခွဲလို့မရတော့ဆရာကြီးစီကိုလာမေးတယ်တဲ့ဆရာကြီးအဲဘယ်ဟာလောက်တာအမှန်ကပါသလဲလို့အဲဆရာကြီးဆုံးဖြတ်တဲ့အတိုင်းလုပ်ပဲလို့သူကစိတ်ကူးပြီးတော့ပေါ့နော်ဒါဆရာကြီးကပြောတယ်တဲ့မင်းကဘာဖြစ်ချင်တာလဲဟုတ်လူပြောတယ်တဲ့မေကဘာဖြစ်ချင်တာလဲလို့ဆိုတော့သူ့အမေကိုလည်းတန်းပြုတော့ပြုစုချင်တာပေါ့เนาะဒါပြောလို့တိုက်ပြလည်းစစ်ဖြစ်နေတာဆိုတဲ့အခါကျတော့ကိုမအဲ့ဒီစစ်ထဲမှာပါလို့ရှိရင်လည်းပဲဒီစစ်ကလည်းပဲပြောလို့ဆိုတော့တိုက်သူပြည်သားတယောက်အနေနဲ့တောင်းထမ်းဆောင်တာမဖြစ်ဘဲနေတော့ပဲဆိုပြီးတကလားထမ်းဆောင်ကျင်တယ်ပေါ့ဒါကြောင့်စစ်ထဲလိုက်ချင်တယ်လို့ပြောတာအေးအဲ့စစ်ထဲလိုက်ချင်တာမှန်တာပဲกว่าလို့အဲ့လိုပြောလိုက်တယ်ဗျာเนาะသူဆုံးဖြတ်တာကိုမှန်တယ်လို့ပြောလိုက်တာเนาะတမန်ဗျာနောက်တော့တတ်ထဲမှာနေနေတာတနေ့တနေ့လည်းကြာသွားပြီပေါ့နော်အဲသူလည်းပဲယာထုလို့ဘာလို့တဲ့တောင်ဖြစ်နေရောပါပေါ့သူ့မိပြန်လာတဲ့အခါကျတော့အမေကမကြမ်းမာနေဘူးတဲ့မကြမ်းနာမကြမ်းမာနေပြီလို့ဆိုတဲ့အခါကျတော့ဆရာကြီးစီခသွားမေးပြန်အောင်စစ်ထဲပြန်သွားတာကပဲမှန်ကန်သလားအမေနဲ့ပဲပြုစုနေတာကပဲမှန်ကန်သလားသူအဲ့ဒီဟာလည်းလဲဝေခွဲလို့မရပြန်ဘူးတဲ့ဝေခွဲလို့မရတော့ဆရာကြီးစီပြန်သွားတဲ့အခါကျမင်းကဘာဖြစ်ချင်တာတော့အာမေဥပြုစုခြင်းနဲ့ပေါ့နော်အေးအဲ့ဒါမှန်တာပဲလို့ပြောသူတခါတည်းဆိုတော့လူဆုံးဖြတ်တာမှန်တာပဲဟုတ်လားလူဆုံးဖြတ်တာအရင်တော့တော့စစ်ထဲသွားတာမှန်တယ်လို့ဆုံးဖြတ်တော့စစ်ထဲသွားတာကိုပဲမှန်တယ်လို့ပြောလိုက်တာပဲနောက်ကျတော့သူ့အမေသားကိုပြုစုနေတာမှန်တယ်လို့သူဆုံးဖြတ်တဲ့ခါကျအဲ့ဒါမှန်တယ်လို့ပဲပြောလိုက်တာပဲနော်ဟုတ်ပါပြီအဲ့တော့ तू ကတော့လူကတာမှန်တာပဲဒါလူဆုံးဖြတ်ချက်တွေဘာတွေကတော့မှန်တာမှားတာဆိုတာသူမရှိဘူးလို့သူပြောကြဆိုတော့တမန်ပါကဲအဲ့လိုမျိုးလို့ဖြစ်တော့လေဘယ်တက်မြတ်ပါမလဲပေါ့နော်အဲအခုကတော့အဲဒီကာမဒုက္ခလက္ခဏာယောဂဆိုတာအရှင်းကာမဆိုတာအရှင်းလဲကာမပဲအတန်လဲကာမပဲအနံ့လဲကာမပဲရတာလဲကာမပဲလေဘာလို့လဲဆိုတော့အရှင်းဆွဲတဲ့လူလည်းပြည့်လို့အတန်ဆွဲတဲ့လူလည်းပြည့်နေတာပဲနော်အနံ့နေဆွဲတဲ့လူလည်းပြည့်လို့ရတာဆွဲတဲ့လူကလည်းပြည့်နေတာပဲမဟုတ်လားအတွေ့အထိဆွဲတဲ့လူကလည်းလူတိုင်းနှိပါပဲလို့တောင်ပြောရမလို့ရှိတယ်နော်အဲ့လိုဆိုတော့ပြောမစင်တော့အဲ့ဒါကိုကဒီအစစ်နဲ့အတန်နဲ့အနတ်နဲ့ရတာတွေအတွေ့အထိတွေကိုတိုင်းကိုကပြောမစင်တော့ဒါလူဆွဲเสียပစ္စည်းတွေပဲလို့ပြောကြလို့ဆွဲတယ်ဆိုတာလည်းတခြားကြီးမမှတ်နဲ့ကိုကောင်းကိုမျက်စိနဲ့မြင်ကြည့်လိုက်လို့မြင်သွားလို့ရှိရင်ကိုကောင်းထဲမှာဆော်ဝဲကိုတွင်းလိုက်တာပဲမြင်မှတော့ဆော်ဝဲကမဝင်မရှိဘူးကြားတဲ့ဟာလည်းပဲဆော်ဝဲမဝင်တာမရှိဘူးအနတ်နေလည်းပဲဆော်ဝဲမဝင်တာမရှိဘူးရတာတွေအတွေ့အထိတွေလည်းဆော်ဝဲဝင်တာကြီးတယ်ပဲပေါ့နော်အဲအဲ့ဒါတွေကပြောမစွင်တော့ဆော်ဝဲဝင်တာတွေဖြစ်မယ်သူ့နှလုံးသားအနေထားကသူ့အနေနဲ့ကြိုက်တဲ့နယ်လို့ထင်ကြိုက်တဲ့ဆော်ဝဲဝင်တာပေါ့ဟာဒါမကြိုက်သင့်ပါဘူးလို့ဆိုလို့ရှိရင်တော့မကြိုက်တဲ့ဆော်ဝဲဝင်တာပေါ့နော်အဲရတော့ယွန်စရာကြီးပါဆက်ဆုပ်စရာကြီးပါဆိုရင်ဆက်ဆုပ်စရာဆော်ဝဲဝင်တာပဲလေဒါကတော့ဆက်ဆုပ်စရာလားကြိုက်နှစ်သက်စရာလားဆိုတာသူဆုံးဖြတ်ချက်ပဲတကယ်အမြင်ပါတော့ကြိုက်စရာလည်းမဟုတ်ဘူးအဲဆက်ဆုပ်စရာလည်းမဟုတ်ဘူးသူ့ရဲ့အနာတော့နာမယ်သူ့ရဲ့ရတာတော့ရတာပဲသူ့ရဲ့အတွေ့အထိကလည်းအတွေ့အထိပဲပေါ့နော်အဲသူ့ရဲ့အစင်းကလည်းအစင်းပဲအတန်လည်းအတန်ပဲဟုတ်ဘူးနော်ကြိုက်စရာလည်းမဟုတ်ဘူးမကြိုက်စရာလည်းမဟုတ်ဘူးအဲကြီးရှုနားထောင်တဲ့သူ့အနေနဲ့ကြိုက်စရာလို့ဆုံးဖြတ်ကြိုက်စရာအဲမကြိုက်စရာလို့ဆုံးဖြတ်ရင်မကြိုက်စရာဟောအဲ့လိုဖြစ်တာပေါ့နော်အဲ့တော့ဒီကာမကာမလို့ဆိုတာတွေက
ဲ့ဒီကြိုက်စရာနဲ့မကြိုက်စရာတွေကိုပဲကာမခေါ်တာပဲဗျာเนาะအဲ့တော့ဒီအဆင်းရဲ့အတန်ရဲ့အနှံ့ရဲ့အရသာရဲ့အတွေ့အထိရဲ့လို့ဆိုတာတွေကကြိုက်စရာနဲ့မကြိုက်စရာတွေဖြစ်တဲ့အတွက်ကြိုက်စရာဆိုရင်ကောင်းတဲ့ခံစားချက်ခံစားရတာပေါ့မကြိုက်စရာဆိုရင်တော့ကောင်းတဲ့ခံစားချက်ကမလာဘူးလေအဲ့လို့ဆိုတော့ကောင်းတဲ့ခံစားချက်နဲတာကိုမကြိုက်စရာလို့ပြောပြီးတော့ကောင်းတဲ့ခံစားချက်များတာကိုကြိုက်စရာလို့ပြောတာပဲပေါ့เนาะအဲ့တော့အဲ့ဒီအဆင်းကပေးတဲ့ချမ်းသာအတန်ကပေးတဲ့ချမ်းသာအနံ့ကပေးတဲ့ချမ်းသာအရသာကပေးတဲ့ချမ်းသာအဲ့အတွေ့အထိကပေးတဲ့ချမ်းသာပေါ့နော်အဲ့ဒီအဆင်းအတန်အနံ့အရသာအတွေ့အထိဟုတ်နော်ချမ်းသာအဲ့ဒီချမ်းသာဒါပြည့်အဲ့ခံစားပြီးနောက်ကို तू ဆက်ပြီးတော့အဲ့ तू ခံစားစရာအာရုံရှိနေသေးလားမရှိတော့ဘူးဆိုတော့အဲ့ဒါတွေဖြစ်နေတာကตุ้มมาซอเว้ยเว้ยဖြစ်နေဆိုအစွဲလို့ပဲပြောတော့ပါပေါ့เนาะเออไอ้นี่อสွဲเนี่ยอเปียวอมุอณีฤดูหลุดตาหาอสွဲมั้ยครับเนาะจุตุสกาฤပြောနေจ๋าแหละครับเบ้မြင်တင်ပြောတာတို့ဟုတ်တော့ล่ะเนาะไอ้လိုเว้ยกูอ่ะดีอศีลเลี้ยก็တော့ลับไปเลยဆိုတော့อสွဲလေးเนี่ยပြောနေล่ะปิゅနေล่ะနေနေล่ะดีอตันเลี้ยก็เลยก้าวหมดเลยဆိုတော့อเมียนเนี่ยเออขอรับผิดนะล่ะเออပြောมาบ่เนาะပြောနေတာล่ะပြုတ်နေတာล่ะနေနေတာล่ะရှိတယ်เนาะครับแล้วจุตุပြောတာတစ်ခုတိုင်းပြုတ်တာတစ်ခုတိုင်းနေတာတစ်ခုတိုင်းဟာจุตุအမြင်ရှိတယ်ครับအမြင်မရှိဘဲနဲ့ကိုပြောနေတာလည်းမရှိဘူးပြုတ်နေတာလည်းမရှိဘူးနေနေတာလည်းမရှိဘူးအိမ်မဲ့ရောင်တာလူမျိုးကတော့အမြင်မရှိဘဲနဲ့လောက်တာပေါ့เนาะครับအဲ့ဒါလို့မဟုတ်ရင်ကတော့အမြင်နဲ့ကြီးပဲလောက်တာအဲ့ဒီအမြင်ကခုနတော့ဟာအစင်းသာအနံ့ရတာအတွေ့အထိချမ်းသာအစွဲအမြင်ပေါ့ဟုတ်လားချမ်းသာစွဲအမြင်ပေါ့နော်အစင်းအတန်အနံ့ရတာအတွေ့အထိချမ်းသာစွဲအမြင်ဟုတ်နော်အဲ့ဒီအမြင်နဲ့ဘာလို့ပါအောင်အပြောလို့ပဲအပြုလို့ပဲအနေလို့ပဲအဲ့ဒါကိုပြောပြုနေလို့ပြောကြပါဆိုနော်အဲ့ဒီပြောပြုနေအလေးထားမလို့ပါဘူးတမန်ပါဗျာဒါအဲ့လို့လို့ရှင်ဒါအစွန်းနှစ်ပါးတည်းကပထမအစွန်းပဲတမန်ပါဗျာပထမအစွန်းကိုဒီလောက်ဆိုရင်နားလည်ပြီလို့ထင်ပါတယ်နော်အဲ့ဒါလေးကိုပြန်ပြီးတော့ရွတ်ကြည့်မယ်နော်တမန်ပါဗျာအစင်းသာနာရတာအတွေ့အထိချမ်းသာဆွဲအမြင်နဲ့ပြောပြလို့ရတယ်လို့ချက်ဟုတ်ပြီမလို့ရဘူးเนาะတမပါဗျာဒါဗုဒ္ဓဘာသာအနေနဲ့မလို့ရဘူးဗုဒ္ဓအဲ့လမ်းကိုရှောင်ခိုင်းတယ်လေဒါဆွဲရောက်နေတယ်ဟာလို့ဒါဘာကြည့်သေးနားတော့လေလားဟုတ်เนาะသူတို့ကနားလည်အောင်ထောင်းအောင်ပဲဗျာဒါဟုတ်တယ်လူနားလည်ဖို့စကားတွေကြီးတယ်ပြောနေတာเนาะလူနာပလဲစရာတွေမဟုတ်ပါဘူးလို့သူပြောရပါတယ်เนาะဟုတ်ပါပြီ။ဦးမေမေရောเนาะဟုတ်ပြီအဲ့ဒါလေးကိုတခါပြန်ညွှတ်ကြအောင်ဆိုတော့เนาะပထမအစွဲကပထမအစွဲရောက်တဲ့ဟာကပါတဲ့အစင်းသာနေရာတွေကတော့ security ချမ်းသာစွဲအမြင်နဲ့ပြောပြနေလောက်ရအောင်ရှောင်ရမယ်လောက်တာကိုရှောင်ရမယ်ဟုတ်เนาะဟောတာတခုပဲအဲ့ဒါလေးကိုအခတရားလောက်ကိုညွှတ်ထားရပါဗျာတခါတော့တယ်ဒါကတရားလို့ယူထားမှဒီစကားကြောင်းလေးอ่ะဟိုဖြောင်းသွားလိမ့်မယ်ဗျာเนาะတမပါဗျာဘာလို့ဆိုတော့ကိုပြောနေကြစကားဆိုရင်တော့ဖြောင်းတာပေါ့เนาะတမပါပြောနေကြစကားမဟုတ်ရင်တော့ထင်တော့ထင်တော့ပေါ့เนาะယူတို့တော့မှဒီစကားမြန်မာလူအခုမှဖန်တီးရတာဆိုတော့ပြောပြနေတော့ယူတို့လည်းပဲထင်တော့ပဲရှိသေးတယ်လို့ပြောကြသူဗျာเนาะတမပါဗျာတကယ်တော့ယူတို့ကတော့ကာမတုခလကနိယောဂဆိုရင်အဲ့တိုင်းပြီးသွားပြီတမဟုတ်เนาะဩကတခါလဲမြင်သွားပြီကာမတုခလကနိယောဂဆိုတာเออအစင်းနေရဲ့ချမ်းသာဆွဲအတန်နေရဲ့ချမ်းသာဆွဲအနတ်နေရတာတွေအတွေ့အထိတွေရဲ့ချမ်းသာဆွဲဒီအစွဲတွေနဲ့ဘာလို့မှာလဲဆိုတော့ဒီအစွဲတွေအမြင်ဒီအစွဲရှိပါမရှိတော့ပဲမြင်နေရလဲရှိတယ်မဟုတ်လားမှန်ပါဗျာဒီအစွဲတွေရဲ့အမြင်နဲ့ကိုပြောချင်စရာကိုပြောပြလိုက်မယ်ကိုပြုစရာကိုလည်းပြုပြလိုက်မယ်ကိုနေစရာဆိုလည်းနေပြလိုက်မယ်မျက်နှာချိုးပြီးတော့ဗောဗျာเนาะမှန်ပါဗျာအော်တို့လောက်ကြတာအဲ့လိုလောက်ကြတာဟုတ်လို့ဆိုတော့အဲ့ဒီကာမဒုက္ခလေကနိယောဂအစွဲကိုတတ်မြင်တယ်ကမ္မတုခလေးကနေရောကအစွဲလို့ပြောလိုက်တဲ့အခါခုနကစကထာကြီးကပြန်ပြီးဖန်တီးရွာတာပေါ့နော်တမပါဗျာအဲဘုန်းတော်ကဘာလို့လဲဖန်တီးတဲ့လေးစားမရှိတာဆိုတော့အဲ့ဒါတော့ထင်ကောဖြစ်သေးတယ်လို့ပြောကြဆိုနော်အဲ့တော့ဒါလေးကတော့အခါတရားလောက်ကိုရွတ်ထားကြည့်ကြပါဗျာနော်တမပါဗျာအခါတရားလောက်ရွတ်ထားရင်တော့အဲအစင်းသာနိုင်ရတာအတွေ့အထိချမ်းသာစွဲအမြင်နဲ့ပြောပြနေလို့တာဟာရှောင်ရမယ်ဒါပထမရှောင်ကြပါပဲနော်တမပါဗျာကဲအဲ့ဒီပထမချောင်းစရာအဲ့ဒါပြီးသွားတဲ့ခါကျဒုတိယချောင်းစရာကတော့အတ္တကိလမထာနုယောဂောနဲ့အဖိုးတို့ပြောတာပေါ့နော်တမပါဗျာအတ္တအဲ့ဒါကြတော့မြုပ်သွားပြီခေါင်းတော့တမပါမြုပ်သွားပြီလို့နားတော့လည်နေတယ်အတ္တကိလမထာနုယောဂါဆိုကိုယ့်ကိုယ်ကို
ပင်မအောင်လှုပ်တာပဲကိုကူကပင်မအောင်လှုပ်တယ်ဆိုတာဘယ်နဲ့လှုပ်တာလဲပင်မအောင်လှုပ်တယ်ဆိုတာဟိုအလေးပင်ကြီးတွေထားရတာလည်းပြောတာမဟုတ်ဘူးဟုတ်ပါတော့အဲ့လိုပဲဒါပြောလို့ဆိုတော့ဆွဲစရာခက်ခက်ခဲခဲကြီးဆွဲရတာလည်းမဟုတ်ဘူးအတော့အစရာခက်ခက်ခက်ကြီးသွားတာလည်းမဟုတ်ဘူးเนาะတမပါပင်မနဲ့ပင်မနဲ့ဆိုတာဘာလို့ဆိုတော့ဒီကိုကိုမတိုးတက်တော့တမကိုကိုမဖြစ်ထွန်းတော့ဘူးတမပါကိုကိုမဖြစ်ထွန်းတော့ဘူးဆိုတာကိုကိုဖြစ်ထွန်းအောင်ကဘာနဲ့လောက်ရတဲ့လို့လို့ဆိုလို့ရှင်เนาะဒီအရာကိုမြင်လိုက်လို့ရှင်ဒီအရာကချမ်းသာသလားဆင်းရဲသလားမြင်ရမှာเนาะတမပါအဲဒီအရာကိုတို့ကြားဒီအတန်ကိုကြားလိုက်ရင်လေဒီအတန်ကချမ်းသာသလားဆင်းရဲသလားလဲကြားမှာเนาะတမပါအတန်တော့ကြားတယ်ဆင်းရဲချမ်းသာတော့မသိဘူးဆိုရင်တော့မကြိုက်ဘူးပြတော့အဲတကယ်လို့အနံ့လို့အရသာတို့အတွေ့အထိတို့ဖြစ်တယ်ဆိုတော့နော်ဒီအနံ့အရသာအတွေ့အထိလည်းဒါဟာဆင်းရဲစေတဲ့အနံ့အရသာအတွေ့အထိလားဒါချမ်းသာစေတဲ့အနံ့အရသာအတွေ့အထိလားလို့သူကနေပြီးတော့ခွဲခြားရမယ်ဟုတ်ဘူးနော်တံပိုးဖြတ်ရမယ်ပေါ့ဒီခံစားချက်ကတံပိုးဖြတ်တာပဲဗျနော်ခံစားချက်ကသူဖြစ်တော့ဖြစ်လိုက်တယ်အဆင်းလည်းမြင်တော့မြင်လိုက်တယ်တဘူဖြတ်တာကိုချမ်းသာသလားဆင်းရဲသလားမသိဘူးတမအဲအတန်လဲကြားတော့ကြားလိုက်တယ်ဒါချမ်းသာသလားဆင်းရဲသလားလည်းမသိဘူးအဲအရသာလို့အနံ့လို့အတွေ့အထိလို့လည်းဖြစ်လိုက်တယ်ဒါချမ်းသာသလားလည်းမသိဘူးဆင်းရဲသလားလည်းမသိဘူးဆိုတော့ဒါဘာမှမသိဘူးလို့ပြောရရောက်ဘူးလားရောက်ပါတယ်ဗျာဟောအဆင်းတန်နာရတာအတွေ့အထိကဖြစ်နေပြီမယ်လို့လည်းချမ်းသာကောင်းမှဆင်းရဲကောင်းမှမသိဘူးလို့ဆိုလို့ရှင်ကတော့ဒါဘာမှကိုမသိတာလို့ပြောရမှာနော်တမဘာမှမသိတာလို့ပြောရင်ဒီဟာကိုအတော့ချတတ်ပါမလားနော်ချတတ်ပါဘူးဟုတ်မချတတ်ဘူးအတော့မချတတ်ဘူးဆိုလို့ရှိရယ်လူဆိုတာဟာအစင်းနေမြင်နေတယ်ဆိုရင်အစင်းနေမြင်နေတာလဲအတော့ချရတယ်ဒီအတော့ကြရတဲ့ဟာဆိုရင်တော့နော်အတန်နေကြားနေရတယ်ဆိုကြားနေရတဲ့အတန်လည်းပဲအတော့ချရတယ်အနတ်နေရတာတွေလည်းအတွေ့အတော့ချရတာပဲနော်အဲ့ဒါလို့အတော့ချရတယ်လို့ဆိုတာဟာသူခံစားချက်တံပိုးတွေပြတ်နေမှာအဲ့ခါသာကြက်တံပိုးတွေပြတ်နေမှသူကလည်းအသုံးချလို့ရပါမို့လားလို့ကြောက်ပါသူကဲမပေါ့တူပဲနော်ဟာဒီအသီးကအချိုတက်လားအခါတက်လားဒီအသီးကအမလေးလူနဲ့တဲ့မလားမတဲ့ဘူးလားမဖြူလားဖြစ်ပါရဲ့ဗျာဖြစ်တယ်နော်အဲ့ဒါတကယ်လို့သာသူ့အချိုမလဲမသိဘူးခါမလဲမသိဘူးဆိုလို့ရှိရင်ဒါသူပြောတတ်ပါမလားနော်ပြောတတ်ဘူးဒီရွက်လည်းမပြောတတ်ဘူးဟုတ်နော်ဒီအသားလည်းမပြောတတ်ဘူးအဒီဝုတ်လည်းမပြောတတ်ဘူးဟုတ်ဘူးနော်အားကြရောက်တာတော့ဝုတ်လိုက်ပါဆိုတဲ့ဟာမျိုးလိုလိုဖြစ်နေပါတော့နော်အဲ့လိုပဲဒီအစားလည်းမစားတတ်ဘူးဒီအနေလည်းမနေတာဟိုးဖြစ်တယ်လို့နေလိုက်ပြီးရပါပဲဆိုတာမျိုးလိုဖြစ်သွားမှာမဟုတ်လားတမန်ဘာခံစားချက်မှမရှိဘူးဆိုရင်ပေါ့နော်အဲ့အဲ့လိုဆိုတော့ဒါဘာပြောတာလဲလို့မေးရင်ကိလမထပင်ပန်းအောင်နေတယ်ဘုသူ့ကိုပင်ပန်းအောင်နေတယ်ဆိုအတ္တကိုကိုကိုပင်ပန်းအောင်နေတယ်အတကိလမထဆိုကိုကိုကိုပင်မအောင်နေတယ်လို့ခေါ်တာနော်ပင်မအောင်နေတယ်ဆိုတာဟုတ်ပြီဘာမှမသိတာကြီးလို့အမြင်ဖြစ်အောင်လုပ်ပြီးတကလားပြောတယ်ပြုတယ်နေတယ်ဟောဒီသုံးခုပဲမဟုတ်လားပြောတာပြုတာနေတာသူ့ရဲ့တုံ့ပြန်ချက်ပဲအဲ့ဒီအပြောပြုအနေသုံးခုကလူရဲ့တုံ့ပြန်ချက်ပဲဒီအပြောပြုအနေမှာဘာမှမသိရဲနဲ့အပြောပြောရရင်ဖြစ်ဖြစ်အပြုပြုရရင်ဖြစ်ဖြစ်အနေနေရရင်ဖြစ်ဖြစ်ဘာမှလည်းအကျိုးမရှိဘူးဒီလူဘာမှမဖြစ်ထွန်းနိုင်ဘူးလေဘာမှမဖြစ်ထွန်းဘူးဆိုရင်ဒီလူအနေနဲ့အတ္တပင်ပန်းစီတာပဲမဟုတ်လားကိုကိုကိုပင်ပန်းစီတာကိုအတ္တကိလမထလို့ဟောဒီလိုမျိုးလို့ပြောရမှာပေါ့နော်အဲ့ဒီအတ္တကိလမထဆိုတာဘယ်သူတွေလို့လို့ဆိုတော့ယူပါကိုအထုတ်ပဲထွက်လေဝင်လေရှုတယ်ဟုတ်ပါဗျာအထွက်လေဝင်လေရှုတယ်ဆိုရင်ထွက်လေဝင်လေကတကယ်တော့ခံစားချက်နဲ့ရှုတာမဟုတ်ဘူးနော်ခံစားချက်နဲ့ရှုတာမဟုတ်ဘဲနဲ့သူ့အဆင်းလည်းမမြင်အောင်အတန်လည်းမကြားအောင်အနံ့လည်းအဲတံပိုးမဖြတ်တတ်အောင်အရသာလည်းတံပိုးမဖြတ်တတ်အောင်အတွေ့အထိလည်းတံပိုးမဖြတ်တတ်အောင်အဆင်းအနံ့အရသာအတွေ့အထိရဲ့ချမ်းသာဆင်းရဲကိုဘာမှကိုမသိအောင်နေတာပဲမဟုတ်လားဟုတ်တယ်နော်အဲအဲ့ဒါဘာလဲဆိုရင်တော့ယူပယူပတရားပေါ့နော်ဒီယူပကံနေလို့တယ်ယူပကံနေလို့တယ်ဆိုတာကံနေရအမားတွေကိုကံခေါ်တာပါပဲယူပကံလောက်တော့လေယူပကံကအမားပဲအဲ့ဒီယူပကံအမားဘာဖြစ်လို့သူ့ကိုအမားလို့ပြောတာတော့ဆိုရင်တော့လုံးဝသူ့ကိုယ်သူမတိုးတက်စေဘူးသူ့ကိုယ်သူကြာဆုံးစေတယ်ပေါ့နော်ကိလမထသူ့ကိုယ်သူပင်ပန်းစေတယ်လို့ဆိုရင်တော့ပင်ပန်းအောင်နေနေတော့လည်းပဲဒါကသူကြာဆုံးမှာပဲပေါ့နော်သူ့ကိုယ်သူမမွေးမြူဘူးပေါ့နော်
အဲ့သူ့ကိုသူတကယ်တော့ဒါကငါနဲ့တဲ့တယ်ဒါကတော့ငါနဲ့မတဲ့ဘူးဒီလိုကသိရမှာမဟုတ်လားအဲ့အဲ့ဒါကိုမတဲ့တာဆိုရင်ရှောင်တဲ့တာဆိုရင်သူဆောင်အောင်ပါပေါ့နော်အဲ့အဲ့လိုမျိုးလို့ဖြစ်ရမယ့်ဟာကို तू ကတဲ့စရာဖြစ်နေခံစားချက်ကနေပြမှာမတဲ့စရာလည်းခံစားချက်နဲ့ပြမှာအဲ့ဒီခံစားချက်ကိုမသိဘူးလို့ဆိုလို့ရှိရဲ့သူ့အနေနဲ့ဒါတင်မြသလားမတင်မြဘူးလားဘယ်လိုလုပ်သိဘူးလဲမသိနိုင်ပါဘူး။အော်မသိဘူးလို့ဆိုရင်ဒီအတန်လည်းမသိဘူးဒီအနှံ့လည်းမသိဘူးဒီအရသာလည်းမသိဘူးဒီအတွေ့အထိလည်းမသိဘူးဒီအဆင်းလည်းမသိဘူးဟုတ်နော်။အဲ့တော့ဘာဖြစ်လဲဆိုရင်အဆင်းအတန်အနှံ့အရသာအတွေ့အထိဟောငါးခုနငါးခုပဲနော်။ဟုတ်တယ်။ဒီအဆင်းအတန်အနှံ့အရသာအတွေ့အထိကဟုတ်နော်။အဲချမ်းသာမဲ့နေအောင်ဒီအစင်းကြည့်လိုက်ရင်လည်းချမ်းသာတစ်ခုကတော့ဖြစ်တယ်နော်ဖြစ်တယ်ဗျာဆင်းရဲဖြစ်ချမ်းသာဖြစ်ဖြစ်မှာပေါ့နော်အတန်နှတ်ထောင်လိုက်ရင်လည်းချမ်းသာဖြစ်ဆင်းရဲဖြစ်ဒါဖြစ်မှာနော်အနတ်နေအရသာတွေအတွေ့အထိတွေဆိုရင်လည်းချမ်းသာတို့ဆင်းရဲတို့ကဖြစ်မှာပဲမဟုတ်လားအဲ့တော့အစင်းအတန်အနတ်အရသာအတွေ့အထိချမ်းသာမဲ့အမြင်နဲ့ချမ်းသာမဲ့ဟောသူထွက်လို့လေရှိရင်ချမ်းသာပါမလားနော်ချမ်းသာပါဘူးချမ်းသာဘူးနော်အဲ့တော့အစင်းအတန်အနတ်အရသာအတွေ့အထိตัวทรัลลี่วินเลยชุเลยสวยอศีมาไม่หุบเพ่ใช่ป่ะอตันแล้วมาไม่หุบเพ่ใช่ป่ะอนันแล้วมาไม่หุบเพ่ใช่ป่ะอยาดาแล้วมาไม่หุบดาสรเนาะใช่ป่ะอตรีธีอ่ะแล้วไม่หุบกูเปียเนาะตัวอะดูลีดิสวดเนี่ยเนี่ยเว้นนี่ดาเว้ยหุบล่ะใช่ป่ะเอลุสรอศีตันอนันยาดาอตรีธีชันดาแม่อเมนหุบเนาะใช่ป่ะไอ้ชันดาแม่อเมนเนี่ยเปียวดาโอเปียวบีปิゅดาแล้วปิゅวีณีดาแล้วณีบีไอ้ชันดาแม่อเมนเนี่ยเปียวดาปิゅดาณีดาฮะအတကီလောက်ထားပြီးယောဂပဲကဲဒီစကားလဲရှည်တာပဲဗျာနော်မှန်ပါဗျာအဲ့တော့ဒီစကားရှည်တာဖြစ်တဲ့အတွက်ဒီအတကီလောက်ထားနူယောဂရဲ့အ내အထိပဲဖြစ်တဲ့စကားလို့ရလဲပဲအစင်းအတန်နှမ်းရတာအတွေ့အထိချမ်းသာမဲ့အမြင်နဲ့ပြောတာပြူတာနေတာကရှောင်ရမယ်ဟာဟုတ်နော်အစွန်ပဲလို့ချမ်းသာမဲ့အမြင်ရဲ့ချမ်းသာမဲ့အမြင်ရဲ့အဲ့ဒီနှစ်ခုကလေးခြားနာတာပါဗျာတော့တမပါဗျာအဲ့ဒီနှစ်ခုကလေးခြားနာတာရင်မလို့အမလီတောင်းကတော့လေတော်တော်ရွတ်ရွာပါဗျာတော့အခါတရာတော့လေ့ကျင့်ပေးကြဗျာတော့အဲ့ကိုဘာသာကိုထပ်ထပ်ပြီးတော့ရွတ်ဗျာတော့အစင်းသာနိုင်ရတာအတွေ့အထိချမ်းသာဖို့အဲ့ချမ်းသာမဲ့အဲ့ချမ်းသာချမ်းသာဆွဲအမြင်နဲ့ကအောက်စောအောက်စောအဲ့ချမ်းသာမဲ့အမြင်နဲ့ကအထက်စောကဲချမ်းသာမဲ့မြင်နေပြီဆိုရင်ဘယ်အစင်းမှလဲချမ်းသာမရှိဘူးချမ်းသာမဲ့မြင်တယ်လူတယောက်နဲ့တယောက်စကားပြောကြတယ်ဘာမှချမ်းသာဘူးလည်းမဟုတ်ဘူးချမ်းသာဘူးလည်းမဟုတ်ဘူးဟုတ်တယ်လားနော်တမကဲအဲ့လိုချမ်းသာမဲ့အမြင်နဲ့ပဲဒီသူစကားပြောနေသူဒီစကားအတက်ဝင်ပါမလားမဝင်ပါဘူးဗျာအဲ့ဒီသူကိုပြုတ်မှုနေတယ်ဒီလိုတစ်ခုပေးနေဆိုလဲဒါလည်းပဲအပေးမြောက်ပါမလားနော်မမြောက်ပါဘူးဗျာမမြောက်ဘူးဗျာနော်ဘာလို့ဆိုတော့သူ့အနေနဲ့ကစေတနာကစေနာဆိုတာဟာချမ်းသာမှာကိုမြင်ပြီးတကလားချမ်းသာသွားဖို့ရန်အတွက်ตุ๊ลุถองน่ะสีดนาเว้ยบ่ล่ะครับๆแกตุ๊เบ้ดาเบ้တော့เบ้နေပြီสีดนามาบาเว้ยเนี่ยเบ้တယ်ဆိုရင်တော့ဒါตุ๊อ่ะกันแล้วไม่เหมี่ยวพูดดิโลပြောออกมาป่ะเนาะเออไอ้หลุဆိုได้ครั้งจ้ะตุ๊เบ้โลหุชันตามาတော့เนาะครับๆไอ้หลุဖြစ်ได้ด้วยไอ้ดุติยาซ้อก็တော့ชันตาแม่อเมียนเนี่ยပြောปุญนี่หลุดาปฐมาซ้อก็တော့ชันตาซ้วยอเมียนชันตาซ้วยอเมียนเนี่ยပြောปุญนี่หลุดาอ๋อไอ้ห่านี้ကိုဒါထထတော့ယူကြရအောင်เนาะတမပါဗျာအဲ့လိုဆိုတော့အဲဗါတဲ့အစင်းအတန်နိုင်ရတာတွေ့ဒီချမ်းသာဆွဲညတာဆွဲအမြင်နဲ့ပြောပြနေလို့တာပထမဆုံးပထမဆုံးအဲစင်းသာနိုင်ရတာတွေ့ဒီချမ်းသာမဲ့အမြင်နဲ့ပြောပြနေလို့တာဒုတိယဆုံးကဲဒါလေးထပ်ယူကြအောင်ဗျာเนาะတခါလဲဘာလို့ဆိုဒါလည်းကြောက်တာမစိုးလို့เนาะအဲကျုပ်လည်းမနေလို့ယူရတာเนาะဒီစကားလို့လည်းမနေဖြောက်ကိုစီကုတ်ထားတာเนาะအဲ့တော့ဘာပထမဆုံးရပါတယ်လေစေတနာနဲ့ရပါတယ်ဒီချမ်းသာဆွဲဒီချမ်းသာဆွဲနည်းတော့ဒီလိုတော့ဟုတ်တော့ဆိုဟုတ်ပြီအစင်းသာနာရတာတွေ့ကြည့်ချမ်းသာမဲ့အမြင်နဲ့ပြောပြနေလို့တာဒီပြရဆိုပြောပြနေလို့တာတွေမှန်ပြတဲ့အမြင်ပါတာကြီးတယ်အမြင်ပါတာကြီးအမြင်မရှိဘဲနဲ့ပြောပြနေမလို့ဘူးဟုတ်ပါဗျာအမြင်မရှိဘဲနဲ့ပြောပြနေမလို့ဆိုအိပ်ပြောနေဘာမှမမြင်ဘူးလေဘာမမြင်ဘာမလို့ဘူးမဟုတ်လားဟုတ်တယ်ဗျာအဲအဲ့လိုပဲဒါအဲ့တော့အမြင်နဲ့ပဲလို့တာအမြင်ကချမ်းသာဆွဲအမြင်နဲ့လားသူမချမ်းသာမဲ့အမြင်နဲ့လားဘု து ချမ်းသာစွဲတာတုံးလို့မေးတော့အစင်းသာနာရတာအတွေ့အထိချမ်းသာစွဲတာဟုတ်တော့အစင်းကိုချမ်းသာစွဲတာဟုတ်နော်အတန်ကိုချမ်းသာပြချမ်းသာစွဲတာ
အဲအနံ့ကိုရတာကိုအတွေ့အထိကိုချမ်းသာဆွဲတာဟုတ်နော်အဲချမ်းသာမဲ့အမြင်ဆိုတာကြတော့ဘယ်သူ့ဥပါမှာချမ်းသာမဲ့တာတော့လို့မေးတော့အစင်းပေါ်မှာချမ်းသာဆိုတာကိုတစ်ဆက်မှမတွေ့ဘူးဟုတ်နော်အတန်ပေါ်မှာလည်းပဲချမ်းသာဆိုတာတစ်ဆက်မှမတွေ့ဘူးအဲအနံ့နေရတာတွေအတွေ့အထိတွေပေါ်မှာလည်းပဲအဲချမ်းသာမဲ့ကိုတွေးလိုက်ပြီဆိုတဲ့အခါကျတော့ချမ်းသာနဲ့မြင်ကိုမြင်ဘူးပေါ့နော်ဟာဒီစင်းလေးကတော့အဲကောင်းတယ်ဟာချမ်းသာတယ်ဟာဒီတန်လေးကတော့ချမ်းသာတယ်ဟာရှိဘောเนาะအဲဒီအနံလေးကလည်းချမ်းသာတယ်ဟာဒီရသာလေးနဲ့တွေးထီလေးကလည်းပဲချမ်းသာတယ်ဟာလို့ရှိဘူးเนาะအဲ့တော့အဲ့ဒီချမ်းသာရှိတယ်ဆိုတာလည်းတကယ်ရှိနေမှာမဟုတ်ဘူးအစွဲပဲရှိနေတာเนาะအဲ့ချမ်းသာစွဲအမြင်နဲ့လည်းပဲအဲပြောတာပြုတာနေတာမလုပ်ပါနဲ့ဟုတ်ဘူးเนาะချမ်းသာမဲ့အမြင်နဲ့လည်းပြောတာပြုတာနေတာမလုပ်ပါနဲ့ဟုတ်နော်အဲ့တော့ဘာလို့ออกมาလဲဟုတ်တော့လားနော်ဘာလို့ออกมาလဲလို့ဆိုတော့ဒီအစွန်းနှစ်ရက်ကနေပြီးတော့လွတ်သွားပြီလို့ဆိုလို့ရှိရင်ဒီသူကမေဇိမပฏิပဒါဘာကိုရောက်တော့မှာဟုတ်လားမေဇိမပฏิပဒါလို့ဆိုတာကိုပြောတဲ့အခါကျတော့ဒီအစွန်းနှစ်ရက်ညည်းသလားမညည်းသလားနဲ့ကြည့်ရမှာပဲတမန်ပါဗျာအဲ့တော့ကိုယ်စကားပြောတယ်ကိုယ်လည်းလူဆိုတော့စကားလည်းမပြောဝဲမနေဘူးလေတမန်ပါဗျာတစုံတစ်ခုအပြုတ်မှုကလည်းပဲလူဆိုတော့မပြုတ်မှုပဲလည်းမနေဘူးလေတမန်ပါဗျာကိုယ်နဲ့ရန်သူပဲဖြစ်ဖြစ်မိတ်ဆွေပဲဖြစ်ဖြစ်ဟုတ်တယ်မလားနော်ဒါအပြုတ်မှုကလည်းပြုတ်မှုနေရပါပဲအဲသူ့လည်းပဲမျက်နှာချင်းဆိုင်လိုက်ပြီးဆိုရင်တော့သူ့မတွေ့တယ်လို့မျိုးကြီးတော့လည်းမျက်နှာမထားဘူးပေါ့နော်တမန်ပါဗျာအဲလိုဆိုတော့ကိုယ်မိတ်ဆွေဆိုလို့ရှိရင်လည်းပဲပြုံးလို့ကြီးလို့ကိုယ်ရန်သူဖြစ်ရင်လည်းညိုးလို့မဲလို့လို့ဟောသူဖြစ်ပြောပါလို့မဟုတ်လားအဲ့လိုဆိုတဲ့အခါကျတော့အဲ့မျက်နှာအနေထားလည်းသူ့ဘာသာသူစိတ်ကရှိတယ်လို့ပြောသွားတာဗျာတော့တမန်အဲ့ပြောသွားတဲ့အခါကျတော့ခုနကပြောလေဘယ်ဆွဲနဲ့လဲဟုတ်တော့တမန်အဲ့ဘယ်ပဲခရဲချမ်းသာနဲ့လားချမ်းသာမဲ့နဲ့လားဟုတ်တော့အဲ့ချမ်းသာမဲ့အမြင်နဲ့လားချမ်းသာဆွဲအမြင်နဲ့လားအဲ့ဘာဘောဘာချမ်းသာဆွဲတာလို့ဆိုရင်တော့အရင်တော့အမြင်ခဲ့ရဘူးတယ်အသေးတာအနာရတာအတွေ့အထိအဲဘာပေါ်မှာချမ်းသာမဲ့မြင်တာတို့လို့မေးအခုမြင်နေရတဲ့အရင်တော့မြင်ခဲ့ရတဲ့ဟောအခုမြင်နေရတဲ့အရှင်းအတအနတ်ရတာအတွေ့အထိပေါ်မှာကိုချမ်းသာမမြင်ဘူးပေါ့နော်အဲချမ်းသာမဲ့နေအောင်မြင်တာပေါ့နော်အဲ့တော့ဒီအရာလေးနှစ်ခုကပြောမစင်တော့ပယ်ရမယ့်ဟာလို့မြတ်စွာဘုရားဟောခဲ့တယ်အဲ့ပယ်ရမယ့်ဟာလေးနှစ်ခုကိုမပယ်ကြဘူးဗျာမှန်ပါဗျာမပယ်နိုင်ဘူးဘာဖြစ်လို့လဲဆိုရင်တော့ကာမဒုက္ခလိကယောဂဆိုတာအရှင်းနေကိုရှောင်အောင်ပါဟောအတန်နေကိုရှောင်အောင်ပါဟုတ်ပါနော်အဲအနတ်နေကိုရှောင်အောင်ပါအရသာတွေကိုရှောင်အောင်ပါနဲ့မန္တလေးမှာခေမဂန်တိုက်ဆိုတာမုကောတိုက်ရဲ့အနောက်ဘက်ကလေအဲ့ခေမဂန်တိုက်မှာဆရာတော်ကြီးတစ်ပါးနာမည်ကျော်ရှိတယ်သူကမြို့ထဲမှာလည်းဆုံးခံတယ်အဲနောက်ကလည်းဒီဟင်းပြတ်ဒီပါးတွေနဲ့ပေါ့နော်ကြောင်းရောက်ပြီးဆိုရင်အဲ့ဒီဟင်းကွက်တွေကိုတခါရေရီဆက်တာဆိုရယ်တခါရေဟင်းကွက်တွေလည်းပေါ့နော်ဘောလို့ဆိုတော့အရသာကိုဖျက်တာဟုတ်နော်ရတာဆွဲမှာကြောက်လို့အဲအဲ့လိုလုပ်တာဗျာနော်ပြီးတော့ရတာဖြတ်စားတယ်ဆိုရင်တော့လေသွားဆုံးခံမနေပါနဲ့နော်ဟုတ်လို့လားကိုယ့်ဘာသာကိုရေတောက်နေလိုက်လေပြီးတာပါပဲနော်အဲအဲ့အဲ့လိုပဲသူတို့ကတခါလဲဒါတွေကတော့ရှောင်းမယ်ဟာဒီဆိုပြီးတခါလာဆွဲမှာကြောက်လို့တကယ်တော့ဒီအစင်းကိုကြည့်ရင်အချင်းကလည်းပဲဆွဲတာဟုတ်တမအဲအစည်းအတကယ်ကိုတာယာလှပပြီးကိုယ်တကြီးရဲ့လေးတဲ့အနေထားလေးရှိတယ်ဆိုရင်ကိုကောင်းထဲမှာလည်းကြီးသွားတာပေါ့နော်တမန်ပါဗျာအဲကြီးသွားတယ်ဆိုတော့ကိုကောင်းထဲမှာသူကဝင်သွားလို့ပဲဗျာနော်တမန်အဲ့တော့ဒီအစည်းမြင်လို့တာဒီအစည်းဆွဲတာပေါ့ဒီအစည်းမမြင်ရင်ဒီအစည်းကဘယ်ဆွဲမှာတော့ပေါ့နော်အဲ့လိုဆိုတော့ငါဒီအစည်းဆွဲကိုမခံချင်ဘူးဒါကြောင့်မလို့ငါဘာမှမကြည့်ပဲနေပဲပေါ့ဟိုတနေ့ကပြောတယ်တောင်ပြုံးကဆရာတော်ကြီးဆိုတာဆိုရင်အဲသူဒီလာပေးလို့ရှိရင်တကားရီကတိုက်ပေါ်မှာတက်ယူသူကတိုက်ပေါ်ကနေဒီလာပေးမှာသူပေးလိုက်ရင်တကားရီပေးလိုက်ရင်အောက်ကဒကမတွေကဥပဒေဒကမတွေကအောက်ထပ်မှာနေပြီးဒီလာယူရတာလေအဲသူတို့ကလည်းပဲဗုဒ္ဓတရဏကိသမိဆိုသူတို့ကလည်းဗုဒ္ဓတရဏကိသမိဆိုရတာပေါ့နော်ဘာဖြစ်လို့လဲဆိုရင်တော့အဲတကားရီလည်းပဲအောက်ဆင်းငါလည်းအောက်ဆင်းခဲ့မယ်လို့ဒကမတွေနဲ့တကားရီနဲ့အတူတူနေပေါ့ငါကနေပြီးတော့ဒီလာပေးမယ်ဆိုရင်ตัวเมียมาบ่เนาะตะกมะนี่เมียมาบ่เนาะตะกมะนี่มีเห็นซ้วยซอมมาตัวซู้อีเนี่ยเนาะอศีซ้วยซอมมาบ่เนาะตะเกลุมาตะกมะนี่เนี่ยอตางเลี้ยละจีจีเลี้ยเนี่ยซูไล่แล้วแหละดีอตางเลี้ยละซ้วยซอมมาบ่เนาะเอไอ้หลุซ้วยมาจောက်แต่ด้วยไอ้อศีนี่อตางนี่เว้ยช่องนี่ดอกล่ะเปียเฮ้ยเนาะอศีนี่อตางนี่ช่องน่ะบาเล้หลุเถินเนา
အတ္တကိလေသာနုယောဂလည်းဒီလိုပြောကြဆိုเนาะဒီလိုမျိုးလို့အစင်းကောင်ကြီးအတန်ကောင်ကြီးကိုရှောင်ဖို့ရဆိုတာတော့လည်းပဲတိတ်မလွယ်ဘူးပေါ့เนาะတိတ်မလွယ်တော့ဘာလုပ်တလဲလို့ဆိုရင်တော့အဲ့ဒီအစင်းနေအတန်နေလွတ်တယ်ထွက်လေဝင်လေလေးပဲရှုနေဟုတ်ဟုတ်တော့လားเนาะထွက်လေဝင်လေလေးရှုနေဆိုတော့အစင်းလည်းမပါဘူးအတန်လည်းမပါဘူးအဲလေးပရမတ်ကလေးပဲဖြစ်နေတော့ပေါ့เนาะအဲလေးပဲရှုနေတဲ့အခါကျအစင်းလည်းမဟုတ်ဘူးအတန်လည်းမဟုတ်ဘူးနာလည်းမဟုတ်ဘူးねဟောအဲ့လိုဖြစ်သွားတာပေါ့เนาะမာရတကယ်ကိုပဲယူပနဲ့အာယူပကအတ္တကိလေသာနုယောဂဖြစ်တာပဲအာယူပလည်းဘာမှရှိဘူးငါလည်းမရှိဘူးလို့ဆိုမှတော့အရှင်းလည်းမရှိဘူးတန်လည်းမရှိဘူးနာလည်းမရှိဘူးရတာလည်းမရှိဘူးအတွေ့အထိလည်းမရှိဘူးဩအဲ့လိုဆိုတော့ဒါဘာလို့ဒုလို့မေးရဲ့အဲသူ့ရဲ့ခံစားချက်ဖြစ်မှာဆိုရင်လို့အဲတွေ့ရင်တော့လေခံစားရတာကတော့ဖြစ်မြဲတမတွေ့ရင်ခံစားရတာဖြစ်တာကိုလည်းမခံစားနဲ့လို့မပြောပါဘူးခင်ဗျာတမဗျာအဲ့တွေ့တဲ့ဟာကိုစားကိုရဲ့ရင်တော့ငံရမှာပေါ့နော်စားရဲ့ရဲ့သားနဲ့တောင်းမှမငံဘူးလို့ဆိုလို့ရှင်ကတော့သူ့ရှာပြက်ပြီလို့ပဲဘယ်လိုပြောပါမလဲမဟုတ်လားနော်သူ့ရှာပြက်ပြီလို့တကယ်လို့သံမယာတိစားတာဟိုပေါ့တယ်မှာတစ်ခါသွားတော့အဲ့လိုပဲတရားထုတ်တဲ့သူတယောက်ကသူ့ဆိုရင်သံမယာတိကိုစားတာတော့မချင်ဘူးလို့ဒီလိုပြောတယ်ပေါ့နော်ဟာမိုက်လာကြီးလာဟေးလို့သံမယာတိကတော့မချင်တော့ဘူးလို့ဆိုရင်တော့သူ့ရှာတော့ပြက်ပြီဟာလို့တော့အဲ့တော့စိတ်ထဲမှာဖြစ်မိရဲ့လူမာရှာကရတာခံတတ်ဖို့ရအတွက်ပါတဲ့ပစ္စည်းပဲရတာခံတတ်ဖို့ရအတွက်ပါတဲ့ပစ္စည်းကိုအဲရတာခံစရာဖြစ်တဲ့သံမယာတိကိုရှာဖို့တင်လိုက်တဲ့အခါမှာချင်ပါမပေါ့နော်တကြားတင်လိုက်တယ်ဆိုရင်ချိုပါမပေါ့နော်အခုတော့အဲတကြားတင်တာလည်းမချိုဘူးတဲ့သံမယာတိတင်တာလည်းပဲမချင်ဘူးတဲ့စားတင်တာလည်းပဲမငံဘူးတဲ့ဆိုရင်တော့သူ့ပြက်ပြီအဲဒါကြောင့်မလို့အဲ့ပြက်တာကိုကိလမထဒီလိုမျိုးလို့ပြောတာပါပင်မနာပေါ့နော်အတ္တကိလမထဆိုအတ္တကိလမထဆိုတာပြောကြတာကရေငုပ်မီးလုံဒုက္ခုံစေခတ်အဲ့ဒါလို့လောက်တာတွေဟာအတ္တကိလမထလို့ဒီလိုပြောတာပေါ့နော်တကယ်တော့ဖိုးနှုတ်ရဲ့ဘုရားရဲ့တရားတော်တွေထဲမှာရေငုပ်တဲ့အကျင့်မပါပါဘူးမီးလုံတဲ့အကျင့်လည်းမပါပါဘူးဒုက္ခုံတဲ့အကျင့်လည်းမပါပါဘူးစေခတ်တဲ့အကျင့်လည်းမပါပါဘူးရနော်အဲ့ဒါဂျိန်းဘုန်းကြီးတွေဒီဘုံကြီးတွေကဒီအိုက်ပါကိုမရောက်ရောက်အောင်တင်းသွားတာအိုက်ပါဆိုတာကိလမထဖြစ်သွားတာပဲဒီကိုယ်ရဲ့ရှာလည်းကိလမထပဲမျက်စိကလည်းကိလမထပဲနားလည်းကိလမထပဲနားနားထဲမှာရောက်လာတဲ့ဟာလည်းပေါ့နော်အဲ့လိုကိလမထဖြစ်သွားတယ်လို့ဆိုတာသူတို့အလုံးမလုံးတော့ဘူးအုံနောက်ထဲကိုဆော်ဝဲကိုအဝင်မခံတော့ဘူးပေါ့နော်အဲ့လိုဆိုရင်ဒီသူလည်းပြတ်ပါပေါ့နော်အဲ့ဒီဘုံကြီးတွေကတပည့်အောင်မှာပဲနေတော့တယ်လို့ဒီလိုသိရတယ်ပေါ့เนาะဂျိန်ဘုံကြီးတွေပေါ့เนาะတမင်းစားလို့သုံးဖို့လို့ရှင်လဲလဝါနဲ့လက်ခုပ်နဲ့ပဲခံနေတယ်ဒါကဖုန်းတို့လည်းအိန္ဒိယတော့မရောက်ဘူးပါဘူးလက်ခုပ်နဲ့ခံပြီးဒီတိုင်းစားတာလို့ပြောတယ်ဗျာเนาะ TV ထဲမှာမြင်ဘူးလေဗျာအဲဖုန်းတို့ TV ထဲတောင်မမြင်ဘူးအောင်ဓာတ်ပုံတော့တပုံတလေလေးမြင်ဘူးอ่ะရေခွေးတန်းလားနဲ့လေးတာအဲ့လိုပဲနေနေတာပဲအဲသူတို့ကလည်းတည်ငြိမ်လိုက်တာကတော့ဗုဒ္ဓဘာသာတဲ့ကိုတည်ငြိမ်တယ်လို့ပြောကြလို့เนาะဘုရားဘာသာဆိုရင်တော့အဲ့ဒီကဘာလေးတွေဘာလေးတွေရတာတခါတည်းအဲကြည်လောက်တဲ့အနေထားရှိတာတွေကသူတို့ကကတ်လာရင်သူတို့စိတ်တွေလည်းလှုပ်ရှားပါပေါ့ထကြွပါပေါ့နော်လုံးဝသူတို့ကထကြွအောင်ကန်ကြီးတယ်တော့ထကြွအောင်အဲဟုတ်တယ်သူတို့ကပါတယ်ဒါမသုံးတော့တဲ့ဟာဖြစ်တဲ့အတွက်မဖုံးရဘူးတဲ့သူကပြောတာဘူးမိုးတော့လေအဲအဲ့လိုပြောတာဗျာအဲ့တော့အဲသူတို့ကတော့တကယ်ကိုအိုက်ပါရောက်ချက်ကတော့ပန်နယ်လို့ပြောရမှာပေါ့နော်အိုက်ပါရောက်တယ်ဆိုတာအတ္တကိလမထဖြစ်သွားတာပဲလူဟာရုပ်နဲ့နာနဲ့ဖြစ်နေမှာတော့နာလည်းပဲစိတ်ကူးပါစေအသုံးချရမှာပေါ့ရုပ်ကလည်းပဲပြုလုပ်ပါစေသူပြုလုပ်ဆရာရှိတာဆိုအသုံးချရမှာပေါ့အဲဒီတဲမှာလွဲပါတဲ့အပြုမှုတော့မပြုဘူးနဲ့လေလွဲပါတဲ့အတွေးခေါ်တော့လည်းမတွေးခေါ်နဲ့လေနာဟာတွေးခေါ်တာတော့လုပ်ရမယ်လွဲပါတဲ့အတွေးခေါ်တော့မတွေးခေါ်ဘူးပေါ့နော်လွယ်မားတဲ့အတွေးခေါ်ဆိုတာဘယ်လိုလွယ်မားပါတာတုံးလို့ဆိုတဲ့ခါကြတော့အရင်တော့ကောင်းခဲ့ဘူးတဲ့အစင်းတာအနံ့ရတာအတွေ့အထိကိုဟာဒါလည်းကောင်းပါပဲဆိုပြီးတော့သူကနေပြီးတော့အဲ့လိုမျိုးလို့ဒါတွေးခေါ်တာကိုအဲ့လိုတွေးခေါ်တဲ့ခါကျအဲ့တွေးခေါ်လို့ရတဲ့ဟာကိုသူကနေရယူလိုက်ပါလေရောရယူလိုက်တဲ့ခါကျသူ့လက်ထဲရောက်တဲ့ခါကျသူ့ကိုပဲနှိပ်ဆက်ပြီးတခါလာညှင်းပန်းပြီးနေတော့တာပေါ့နော်ဟောအဲ့လိုနေတဲ့ခါကျတော့သူတော်တော်ကိုအဖြစ်ဆိုးတယ်လို့ပြောရမှာပေါ့နော်ရန်ကုန်မှာဖုန်းတို့ငယ်တော့မဂ္ဂဇင်းတစ်ဆောင်ရှိတယ်အဲ့ဒီမဂ္ဂဇင်းနာမည်လည်းခမိတ်ပဲဖြစ်နေအဲ့ဒီမဂ္ဂဇင်းရဲ့ editor ချုပ်ကြီးကသူ့မဂ္ဂဇင်းမှာအလုပ်လုပ်တဲ့ကောင်မကလေးတယောက်နဲ့အဲသူကလိုက်သွားတော့တာဗျာနော်သူ့မိမကနေပြီးတော့မလုပ်ပါနဲ့ပြောရလဲမရဘူး
အဲသူကတင်ညင်ဘက်ဆီယာနဲ့တူပါတယ်ရန်ကုန်ကနေပြီးလိုက်ပါအဲတခါတည်းသူ့ကိုကောင်းမှုပြုစုလိုက်ပဲသူ့ကိုပိုးပြီးချမ်းမြေ့စေလိုက်မယ်လို့သူ့အမြင်နဲ့လှုပ်တာပေါ့နော်အဲ့ဒီအမြင်နဲ့လှုပ်တာမှာတကယ်ပေါင်းလိုက်တဲ့အခါကျတော့အမလီဒုက္ခပေးလိုက်တာလေလေဒီကောင်မလေးကလည်းပြန်ကိုလာတယ်ဗျပြန်လာလဲသူ့မိဘကြီးကလက်မခံတော့ဘူးဗျဟုတ်ဘူးနော်သူ့မဂ္ဂဇင်းလည်းပဲသူမပိုင်တော့ဘူးကနော်အဲအဲ့လိုဖြစ်သွားတယ်ဗျအဲဆိုလိုတာကတော့ကိုကငကိုလုံးကခံစားဘူးတာပေါ့ဗျမိပြီးတကလားဒါဆိုရင်တော့ပိုးပြီးခံစားရပါဆိုတဲ့အမြင်မှားနဲ့ပေါ့နော်အတွေးမှားနဲ့ဆိုတော့ဒီလိုအတွေးမှားကတော့လူဒုက္ခရောက်တာပဲလေတမန်ဗျာအတကိလေမထာဖြစ်တာပဲမဟုတ်လားတမန်ဗျာအဲအဲ့လိုဖြစ်တဲ့တည်းဒီလိုအတွေးမှားလည်းမတွေးရဘူးဒါအဲ့လိုဖြစ်တဲ့အတွက်ဒီအစိုးရောက်နေတဲ့ဒီအရာနှစ်ခုပေါ့နော်အစင်းသာနန်းရတာအတွေ့အထိတွေရဲ့ဒီချမ်းသာတဲ့အစွဲပေါ့နော်ဒီအစွဲကိုအဲရှည်တန်းထားပြီးတကလားဒီအစွဲကနေဖြစ်စီတဲ့အပြောပြုနေတယ်တရှောင်းအောင်နောက်တစ်ခါအစင်းသာနန်းရတာအတွေ့အထိကအဲချမ်းသာတည်မဲ့နေအောင်ချမ်းသာမရှိနေအောင်တကယ်တော့အစင်းသာနန်းရတာအတွေ့အထိတိုင်းချမ်းသာရှိပါလေဆရာဗျအဲ့ဒါကိုချမ်းသာမရှိနေအောင်တော့နေလောက်ပြီလို့ဆိုရင်တော့ချမ်းသာမဲ့နေပြီဆိုရင်ကတော့သူချမ်းသာမဲ့နေအောင်တွေးလိုက်လေချမ်းသာမဲ့သွားမှာပေါ့ချမ်းသာမဲ့ပြီလို့ဆိုလို့ရှိရင်တော့လည်းပဲဟောအဲ့ဒီချမ်းသာမဲ့တဲ့အတွက်သူအပြောပြောရင်လည်းပဲသူပြောတာလည်းပဲအဖတ်မတင်ဘူးအဓိပ္ပာယ်မရှိဘူးသူပြုမှုပြုမှုတာလည်းအဓိပ္ပာယ်မရှိဘူးဟောသူရဲ့အနေထိုင်နေထိုင်တာလည်းပဲအဓိပ္ပာယ်မရှိဘူးလို့သူပြောရမှာပေါ့အဲ့လိုဆိုရင်လည်းသူဘာဖြစ်တော့ပါလဲပေါ့နော်အစိုးရောက်နေတယ်လို့သူပြောရမှာပေါ့နော်ဒါလူလောကသားတယောက်လူသားတယောက်အနေနဲ့အစွန်ရောက်တဲ့လမ်းနှစ်ကြောင်းဟာဘုန်းဘုန်းတို့ဖရာပြောခဲ့တဲ့အစွန်ရောက်တဲ့လမ်းနှစ်ကြောင်းပဲဗျာနော်အဲ့တော့ဒီလမ်းနှစ်ကြောင်းကတော့ဒီသာသနာတော်ကြီးမှာကွယ်ခဲ့တာလည်းပဲနှစ်ပေါင်း2500လောက်တော့ကြာပြီလို့ပြောကြဆိုဖရာပွင့်ပြီးတာ2600လောက်ရှိသွားပြီပေါ့လားခု2500လောက်ကြာပြီဖြစ်တဲ့ဖြစ်ပေမဲ့လည်းဒီလူသားတွေရဲ့အစွန်ရောက်နေတဲ့ဒီလမ်းနှစ်လမ်းကိုစကားလုံးနဲ့တော့မဖော်ထိုင်ဘူးเนาะရှင်ပါဗျာရှည်တန်းတင်ပြီးတော့လည်းဘယ်သူမှမပြောဘူးเนาะဒီဆွေရောက်တာကခုကိုဟိုးတို့ကလူလောကကိုအမှန်ကန်တိုင်းညီချင်းချမ်းချမ်းကလေးနဲ့လမ်းလျှောက်ချင်တယ်လေညီချင်းချမ်းချမ်းကလေးနဲ့ဘဝကိုအသက်မွေးသွားချင်တယ်လေညီချင်းချမ်းချမ်းကလေးနဲ့အသက်ရှင်သွားချင်တယ်လေအဲ့လိုအသက်ရှင်နေနေဆိုရင်ဘာနဲ့အသက်ရှင်လို့မှလဲလို့ဆိုလို့ရှိရင်ဟောဒီအစွန်ရောက်နေတဲ့လမ်းကိုမလျှောက်ဖက်နဲ့မိဇ္ဇမပฏิပဒါဆိုတဲ့အလေလန်းကိုရှောက်အောင်မှာမဟုတ်လားအဲ့တော့မိဇ္ဇမပฏิပဒါကိုနားလဲခြင်းလေဆိုရင်ဒီအစွန်းရောက်နေတာတွေကိုဖယ်ရှားပါပေါ့နော်ဒီအစွန်းရောက်နေတာဖယ်ရှားခြင်းလေဆိုရင်ဒီအစွန်းရောက်နေတာဖယ်ရှားမဲ့ပရိယတ်ပေါ့နော်ပရိယတ်ဆိုတာတော့အခုတင်ကြားလိုက်တာကိုပရိယတ်လို့ပြောရမှာပဲနော်ဟာလေအစင်းသာနာရတာအတွေ့အထိချမ်းသာစွဲချမ်းသာစွဲအမြင်နဲ့အော်ပြောပြနေလို့ပါအဲနောက်တစ်ခါနောက်တစ်စိုးရတော့ပါလေအစင်းသာနိုင်ရတာတွေ့ပြီးချမ်းသာမဲ့အမြင်နဲ့ပြောပြနေကိုလောက်ရအောင်အဲဒုတိယပဲအဲ့တော့ဒါလေးနှစ်ခုပဲဗျာနော်ဒါလေးနှစ်ခုကတော့ခင်ဗျားတို့ဒီဟိုကျုပ်ကအပ်လျရပြီနော်အဲ့တော့အဲ့ဒါလေးတော့ပြန်အခါတရာလောက်ခင်ဗျားတို့ကနေပြီးတော့ကိုယ့်ဘာသာကိုယ်တယောက်ထဲရွတ်ရွတ်ပြီးနေကြည့်ပါလို့ဒါလိုပြောရပါဗျာနော်အဲ့ဒါသာခင်ဗျားတို့ကတကယ်ပဲဖြစ်သွားပြီလို့ဆိုရင်တော့ခင်ဗျားတို့ဒီအစအစရေးထားတော့လာစောက်ထဲရေးထိုင်တော့စောက်ထဲပဲနေမှာပဲခေါင်းထဲအုံနောက်ထဲရေးရမှာဗျာဦးမင်းမြအဲစောက်ထဲကရေးမနေပါနဲ့ဗျာအပြန်လာကြည့်မနေနဲ့တွေ့တဲ့လူတွေမေးပေါ့ဒီနားမှာအတူတူရနေတာပဲနော်ဟုတ်ပြီတခါတော့ပြန်ရွေးကြအောင်ဆိုတော့เนาะစေစေအတ္တအနာရတာတွေ့ရင်ဒီချမ်းသာဆိုရဲမြင်တဲ့ပြောပြနေတဲ့တောင်းပန်ဆိုရဘူးတစ်ချက်ဟုတ်နော်စေစေအတ္တအနာရတာတွေ့ဒီချမ်းသာပဲပဲမြင်တယ်ဘောပြနေမလို့ပါပဲအဲ့ဒီနှစ်ခုကတော့ကျွတ်တို့ခလေးလေးကနေစပြီးတော့ကိုတင်ကြားတယ်ပါဗျာအခုကတော့တေဂာနီးလူတော်မတတ်ဘူးယာခလေးလေးပဲပြောနေတော့တယ်ပါဗျာအဲ့တော့ဒါကတော့တော်တော်ကိုလိုးနေတဲ့ဗုဒ္ဓဘာသာရဲ့လူခွက်ပဲတယ်ပါဗျာဗုဒ္ဓဘာသာမှာလမ်းကလေး3လမ်းရှိတာအစွန်းရောက်နေတဲ့လမ်းက2လမ်းအလယ်လမ်းက2လမ်း3လမ်းရှိတာဒီ3လမ်းကိုလမ်းမကနှစ်ခုပေါ့နော်ဒီအစွန်းရောက်နေတဲ့လမ်းမပေါ့နော်တယ်ပါဗျာလမ်းမနှစ်ခုနဲ့လမ်းမတစ်ခုရှိတာအဲ့တော့လမ်းမမသိဘူးလို့ဆိုလို့ရင်လမ်းမဘယ်လိုလှောက်ရှောက်ပါတော့
လမ်းမှာမလျှောက်နိုင်ဘယ်လိုလုပ်ပြီးတော့ငြိမ်းချမှာလဲတမပါဗျာဘိုးတို့တိုင်းပြည်ကြီးအခုဒါပြည်သူတွေနဲ့စစ်တပ်နဲ့ရံဖြစ်နေကြတယ်နော်တမပါဗျာဒုံဒုံတိုင်းတိုင်းနဲ့ရံဖြစ်နေကြတယ်နော်အမြောက်ကြီးတွေနဲ့ထုပြီးတော့ကိုရံဖြစ်နေကြတယ်လို့ပြောတယ်နော်ဟောင်ဝိဇ္ဇာဆိုတဲ့အမြောက်ကြီးတွေဆိုလို့ရှိရင်တကယ်ကိုပြည်ပဌာန်းအမြောက်ကြီးတွေပေါ့နော်တမဩအဲ့ဒီလေအဲ့ဒီအထက်မြင့်တဲ့အမြောက်ဆိုလို့ရှိရင်မေဆိုင်ဆိုတာဩမေဆိုင်နဲ့တောင်ပြီးအောင်ပါလို့ပြည့်ဖို့ရံပြင်းနေပြီလို့လို့စစ်တပ်ကပေါ့ကြားတယ်ပေါ့နော်သူတို့ကလူကနေနေလေးရှိတော့တာလက်နဲ့ကောင်းနေရတော့အဲ့ဒါတွေရှိတာဆိုတဲ့ခကြဒါတွေကိုလူတွေကြောက်အောင်မှာပေါ့ကြောက်လို့ရှိရင်သူတို့နောက်ဆုတ်သွားကြရလိမ့်မယ်ဒါမှငါတို့ကနိုင်မှာဆိုတဲ့သဘောမျိုးနဲ့သူတို့ကလည်းအဲ့လက်နဲ့ကြီးတွေတုံးပြီးတော့တောင်းမှာတခါတိုက်မှာပေါ့နော်အဲဘိုးတို့ကတော့တိုက်စားကွာတို့လူတွေအများကြီးပဲတို့လူတွေအကုန်လုံးတည်အောင်ကတော့သူတို့လက်နဲ့ကတော့မရှိနိုင်ပါဘူးဆိုတဲ့သဘောမျိုးလို့လို့ဖြစ်နေတယ်ဗျာနော်အဲ့တော့လည်းပဲနင်းနာမှုကတော့အများကြီးဖြစ်မှာလို့ပြောကြတယ်ဒါဘာလို့ဖြစ်တာလဲလို့ဆိုရင်ဗုဒ္ဓဘာသာတော့လုံနေကြတယ်ဗုဒ္ဓဘာသာရဲ့အစွမ်းလန်တိလို့လားမတိလို့လားမတိလို့ပါခဲ့မတိလို့ဗျအဲ့လို့ဆိုတော့အခု1ယောက်2ယောက်3ယောက်4ယောက်5ယောက်6ယောက်9ယောက်เนาะအဲ့ဒီ9ယောက်တော့ဖြစ်တိပြီလို့ကိုပြောရမှာဗျာเนาะအဲ့လို့ဆိုတော့ဒါလေးတစ်ခေါက်ပြန်ရွတ်ကြည့်လိုက်ကြအောင်ဆိုတော့เนาะဒါရွတ်ပြီးတော့တော်ကြပါတော့ဆိုเนาะပါတယ်ရှင်းအဲ့ဒီလာဘူးနောက်တစ်ခုကတော့အစီအစဉ်ကိုပြန်ကြည့်ကြပါမယ်ကျန်တာမယ်ဒီနေ့တော့ပြောပြနေလို့ပါဗျာဟုတ်ပြီအဲဒါစေကတော့ဒါအစွန်းလမ်းနှစ်လမ်းကိုတော့ဖြင့်ကိုယ်စားထဲရောက်သွားပြီလို့ပြောကြတယ်နော်တော်ပါဗျာကိုယ်စားထဲရောက်သွားတဲ့အစွန်းလမ်းနှစ်လမ်းကိုကိုယ်စားထဲကနေပြန်ပြီးကြပြောက်မသွားအောင်တော့နည်းနည်းလုပ်ရမယ်ကြပြောက်မသွားဘူးလို့ဆိုလို့ချင်းအုံနောက်ထဲကိုရောက်သွားမယ်တော်ပါဗျာအုံနောက်ထဲရောက်သွားပြီဆိုရင်တော့ဟဲ့ငါအခုပြောတာကအစွမ်းမြန်ကတ်နေသလားအဲငါအခုပြုလွှဲလိုက်တာကအစွမ်းမြန်ကတ်နေသလားငါအခုနေထိုင်ပြလိုက်တာလေဟာအစွမ်းမြန်ကတ်နေသလားအဲအဲ့လိုမျိုးလို့ကိုယ့်ကိုပြန်ဆန်းစစ်မိမှာပေါ့နော်ငါကဒုတိယအစွမ်းမြန်ညှိနေတာလားသုံးဖို့ပထမအစွမ်းမြန်ညှိနေတာလားချင်းချင်းမှာပေါ့ချင်းချင်းသာဒါဟိုတည်းမဲ့လေအဲဗါလေဟိုတည်းပေါ့နော်အဲဝရိယတိပฏิပတ်တိပေါ့နော်စိညာပฏิပတ်တိပဲပေါ့နော်ကဲစိညာမီဆိုရင်တော့အုံနောက်ထဲရောက်သွားပြီဆိုရင်တော့ဩပฏิဝေဒဖြစ်သွားပြီဗျာနော်အဲပฏิဝေဒဖြစ်သွားပြီဆိုရင်တော့လောကအရိယမက်ကိုဒါမိစ္ဆဝပฏิဝဒလမ်းကိုတည်သွားပြီလို့ကိုပြောရမယ်ဗျာနော်အဲ့တော့ဒါလေးဖြင့်ဒါအကျင့်တရားလောက်ရွတ်ပြကြပါလို့သူတို့ပြောရမယ်နော်ကဲတော်ကြဆိုဗျာသာဓုသာဓုသာဓုကောင်းပါပြီလေဒီကြောင်မှတ်ထားပါမှာတော့